တတ်တချောင်းမဲ့ကျွန်တော်တို့မှာပါခဲ့တယ်ဘာမှပြေဆုံးမှုမရှိဘဲနဲ့ပြည်သူလူထုကိုချစ်လွန်လွန်ပြည်သူလူထုကိုကာကွယ်ခြင်းလွန်လွန်ဒီအသက်တချောင်းကိုရင်းပြီးတော့မှကျွန်တော်တို့ရဲ့ဘဝတွေအားလုံးကခါသီးတဲ့ဘဝတွေကိုဖျက်ချော်ခဲ့ရတယ်နော်လူအထင်အမြင်သေးတဲ့ဘဝတွေကိုဖျက်ချော်ခဲ့ရတယ်လူပေါင်းမြောက်များစွာရဲ့စရိခွက်တွေထဲမှာမျောပါခဲ့ရတဲ့ဘဝတွေကိုဖျက်ချော်ခဲ့ရတယ်လူအဆင့်အတန်းမျိုးစုံကိုရင်ဆိုင်ခဲ့ရတယ်ခြုံတဲ့လူနဲ့ပေါင်းသင်းခဲ့ရတယ်ခါသီးတဲ့လူနဲ့ပေါင်းသင်းခဲ့ရတယ်ဒါပေမဲ့ဘလို့အခြေအနေအမျိုးနဲ့ပဲတွေ့ကြပါစေ။နော်။တော်လန်ရေးအောင်စီခြင်းလုံးလုံးဖြစ်တယ်။ဖေဒရယ်ပြည်တော်စုကြီးရားစီခြင်းလုံးလုံးဖြစ်တယ်။နော်။ Okay ။ကျွန်တော်တို့ကဒီညမျက်နှာမထောက်ကြီး။မျက်နှာမထောက်ကြီး။အဲ့တော့ Generation Z တွေကိုခုတုံးလှုပ်ပြီးတော့မှအာနာရှင်နဲ့ဒီလိုလက်ခုပ်တီးနေတဲ့လူစုတော့ကျွန်တော်တို့ကနာမည်ပါတက်ပြီးပြောမယ်။တော်ပါပါလေ generation z တွေရဲ့အသက်တွေကိုခုတုံးလှုပ်ပြီးတော့မှယင်းနီးစားတော့ပြီးတော့မှအာနာရှင်တစုနဲ့နောက်ွယ်ကနေဒီလိုလက်ဝါးချင်းခုတ်သွားတဲ့အဖွဲတွေခင်ဗျားတို့ဟိုကျွန်တော်တို့ပြောတော့ဘယ်အချိန်ဒီမှာကျွန်တော်တို့တွေဒီမျက်စိပွင့်နားပွင့်ဖြစ်သွားတယ်လဲဆိုလို့ရှိရင်ညရီမြုပ်တိမ့်တိုက်ပွင့်နဲ့ပတ်သက်ပြီးကျွန်တော်တို့တွေရဲ့မျက်စိပွင့်နားပွင့်ဖြစ်သွားတာနော်မျက်စိပွင့်နားပွင့်ဖြစ်သွားတာနော်မြောင်ရီမျိုးသိမ့်တိုက်ပွဲသည်တွေးယူသားယူတိုက်ပွဲမဟုတ်ဘူးဟန်ဆောင်ပန်းဆောင်မျက်နှာဖုံးနဲ့အကုန်ခွာချပြေးလိုက်တဲ့မျိုးသိမ့်တိုက်ပွဲဖြစ်တယ်။သဘောပေါက်လားမသိဘူး။စစ်ကိုတကယ်မတိုက်ပဲနဲ့စစ်ကစားတဲ့လူတစုရဲ့လက်ကွက်တွေကိုကျွန်တော်တို့တွေကမျက်ဝါးထင်ထင်မြင်တွေ့လိုက်ရတဲ့အတွက်ကြောင့်ကျွန်တော်တို့အယောင်ဝင်နေတယ်။ဝင်နေတော့မယ်တော့အခုတော့ဝင်မနေပါဘူး။အခုတော့ဘာဖြစ်လို့ဝင်မနေလဲဆိုသဘောပေါက်သွားပြီ။ Okay ။နံပါတ်1တစ်ချက်ကျွန်တော်တို့ပြည်သူလူထုတည်အားရတဲ့အထဲမှာမပေါင်းတော့ကျွန်တော်တို့ပြည်သူလူထုတည်အားနေတဲ့အထဲမှာမပေါင်းတော့နှုံနေတဲ့အထဲမှာမပေါဘူးတော့ခင်ဗျားတို့ကပြည်သူလူထုအားနေတယ်လို့ထင်နေတာလားခင်ဗျားတို့ပြည်သူလူထုကနှုံချနေတယ်လို့ခင်ဗျားတို့ထင်နေသလားပြည်သူလူထုမအားဘူးပြည်သူလူထုမနှုံဘူးပြည်သူလူထုကခင်ဗျားတို့ရဲ့ကျေးဇူးရှင်ပြည်သူလူထုကဒီတော်လန်ရေးမှာသုံးဖို့ဆွဲဖို့အကုန်ထုတ်ပေးခဲ့တဲ့ယေရှုရှင်ပြည်သူလူထုကိုလိမ့်လည်လဲပြားလာရင်ခင်ဗျားတို့ကအာဏာရှင်ပဲသဘောပေါက်လားမသိဘူးပြည်သူလူထုကိုလိမ့်လည်လဲပြားလာပြီဆိုရင်ခင်ဗျားတို့ကအာဏာရှင်ပဲကျွန်တော်တို့တော်လန်ရေးသမားတွေကျွန်တော်တို့မျိုးဆက်တွေကျွန်တော်တို့ generation Z တွေတော်လန်ရေးလောက်တာဒီအာဏာရှင်နောက်အဆက်ပေါ်လာရင်လည်းကျွန်တော်တို့မျက်နှာမထောက်ဘူးအဲ့အာဏာရှင်ကိုကျွန်တော်တို့တော်လန်မှာမှာသဘောပေါက်လားမသိဘူးတော်ပေါက်လားမသိနံပါတ်1မေးခွန်းမေးမယ်ညောင်ရီမျိုးသိမ့်တိုက်ပွဲမှာကြီးစံဘသူစီကဝယ်တာလဲအဲ့ဒါသက်ဆိုင်ရာအပွဲစည်းအတီးတီးကရှင်းဖြည့်ရှင်းချက်ထုတ်မလိန်နဲ့မညာနဲ့မလိန်နဲ့မညာနဲ့ညောင်ရီမျိုးသိမ့်တိုက်ပွဲဆိုပြီးတော့မှခင်ဗျားတို့တိုက်ကြတယ်အဲ့ဒီကြီးစံဘသူစီကဝယ်တာလဲဘယ်အပွဲစည်းစီကဝယ်တာလဲဘယ်ပုံကိုစီစီကဝယ်တာလဲကျွန်တော်နာမည်မပြောဘူးနော်သက်ဆိုင်ရာအဖွဲ့အစည်းအဲ့လောက်တင်းစားရှင်းလင်းပွဲလို့မလုပ်ဘူးဆိုလို့ရှိရင်အဲ့ဒီလက်အောက်မှာရှိနေတဲ့ PDF တွေအကုန်နှုတ်ထွက်တွန်လိုင်းတမအဖွဲ့တွေအကုန်နှုတ်ထွက်သဘောပေါက်လဲနော်ခင်ဗျားတို့ခေါင်းဆောင်တင်ယောက်ကလိမ့်လည်လန့်ပြားနေတဲ့အောက်မှာခင်ဗျားတို့ဒီစစ်တိုက်နေမယ်ဆိုလို့ရှိရင်ခင်ဗျားတို့တွေဒီညေးစားပင်မဲ့ဖြစ်မယ်ညေးစားပင်မဲ့ဖြစ်မယ်နံပါတ်1တစ်ချက်ညောင်ရီမျိုးသိမ့်တိုက်ပွဲမှာအဲ့ဒီ area တဝိုင်းမှာခင်ဗျားတို့တိုက်နေတဲ့ကြီးစံဘသူစီကဝဲတာလေနောက်ဆုံးတော့ကျွန်တော်တို့ကကြီးစံနဲ့ကျွန်တော်တို့ကသဲလွန်စားရသွားတာသဘောပေါက်လားမလိန်နဲ့မညာနဲ့မဖြီးကြနဲ့သဘောပေါက်တယ်နော်မလိန်နဲ့မညာနဲ့မဖြီးနဲ့ကြီးစံအဲ့ဒီညာဝရီမျိုးသိမ့်တိုက်ပွဲနဲ့ပတ်သက်ပြီးတော့မှခမားလို့သုံးတဲ့ကြီးစံဘသူစီကဝဲတာလေဘူတာဘောထွက်ရှင်ဘူတာဘောထွက်ရှင်စိတ်မဆိုးကြီးခမားလို့လည်းလူငယ်ကျွန်တော်တို့လည်းလူငယ်ပဲခမားလို့လည်းအသက်တစ်ချောင်းပါလားကျွန်တော်တို့လည်းအသက်နဲ့ရင်းတာနင်လားငါလားပြောပြီဆိုရင်ကျွန်တော်တို့မှယာတူးမရှိတော့ဘူးနော်
လေးစားသင့်တဲ့သူကိုအတိုင်းအတာတစ်ခုထိကျွန်တော်တို့လေးစားမယ်လေးစားလို့မရလာရင်ကျွန်တော်တို့နာမည်တက်ပြောမယ်တင်ရင်လူမျိုးနဲ့မဆိုင်ဘူးလူပုဂ္ဂိုလ်နဲ့ဆိုင်တယ်အေးဒါမှမဟုတ်တင်ရင်လူမျိုးနဲ့မဆိုင်ဘူးလူပုဂ္ဂိုလ်နဲ့ဆိုင်တယ်ကဲမြောက်ပြည်မျိုးသိမ်းတိုက်ပွဲမှာကြီးစံဘသူစီကဝဲတာလဲဘူတာဘောထွက်ရှင်စိတ်မဆိုးချေကျွန်တော်တို့တော်လိုင်းဘတ်တော်သူဘတ်တော်သားညီကိုအချင်းချင်းပဲမလိန်ကြီးမညာကြီးပြုံးပြုံးလေးနဲ့ထွက်ရှင်းပြုံးပြုံးလေးနဲ့ထွက်ရှင်းငါတို့ပြည်သူလူထုကလည်းလှူထားတာပြုံးပြုံးလေးနဲ့လှူထားတာတန်းနဲ့ချီတယ်တဘောပေါက်တယ်နော်ငါတို့ပြည်သူလူထုကလည်းလှူတော့ကပြုံးပြုံးလေးနဲ့လှူထားတာတန်းနဲ့ချီတယ်ရှင်းတယ်နော်ငါတို့ပြည်သူလူထုကလည်းပြုံးပြုံးလေးနဲ့လှူထားတာတဘောပေါက်တယ်နော်တဘောပေါက်တယ်နော်သက်ဆိုင်ရာအဖွဲအစည်းကနေတော့ပါအဲ့ဒါထွက်ရှင်းသက်ဆိုင်ရာအဖွဲအစည်းအသီးသီးကထွက်ရှင်းနော်နောက်ပြီးတော့မှ NCA အဖွဲနဲ့လက်ပေါင်းရိုက်ထားတဲ့အခွက်တွေထွက်ရှင်း NCA အဖွဲတွေနဲ့လက်ဝါချင်းရိုက်ထားတဲ့အခွက်တွေအကုန်ထွက်ရှင်းအဲ့တော့ဒီတွန်လိုင်းလုံနေတာ NCA အဖွဲ့တွေဒီအမြဲတမ်းထောင်ချောက်စင်ခင်ဗျားတို့တည်တည်နဲ့ NCA အဖွဲ့တွေနဲ့ခင်ဗျားတို့ပေါ့ခင်ဗျားတို့အဲ့ဒီ NCA အဖွဲ့တွေနဲ့နောက်ွယ်ကနေလက်ပေါင်းရင်းရိုက်တဲ့ခါကျတော့ဂျားထဲမှာထူးချွေးခက်လိုက်ရတာကလေးတွေကြီးပဲဟုတ်လားမဟုတ်လားနော်ဒါမဖြစ်တဲ့မဖြစ်ထိုက်တော့အရာမလုံတဲ့မလုံထိုက်တော့အရာမျိုးကိုမသိခင်မှာခင်ဗျားတို့ငွေမဲကိစ္စတွေအရင်ရှင်းရမှာမဟုတ်ဘူးလားမျိုးကိုမသိခင်မှာ NCA ကိစ္စတွေအရင်ရှင်းရမှာမဟုတ်ဘူးလားနော်စိတ်မဆိုးကြည့်အဲ့တော့မျိုးကိုမသိခင်မှာကျွန်တော်တို့တွေဒီငွေမဲကိစ္စတွေကိုအရင်ရှင်းရမှာနံပါတ်1တစ်ချက်နံပါတ်2တစ်ချက် NCA ကိစ္စတွေကိုအရင်ရှင်းရမယ်ဒီကိစ္စနှစ်ခုကိုမရှင်းဘဲနဲ့မျိုးကိုသွားသိမ့်တဲ့အခါမှာကလေးတွေအများကြီးမဖြစ်တဲ့မဖြစ်ထိုက်တဲ့လမ်းစဉ်အောက်ကိုရောက်သွားသဘောပေါက်လားမသိအဲ့ဒါတော့ကျွန်တော်တို့ကဘယ်မှာသဲလွန်စားရသွားလဲဆိုတဲ့အခါကျတော့စိတ်မဆိုးကြီးကြီးစားမှာသဲလွန်စားရသွားတယ်အဲ့ဒီကြီးရဘယ်သူစီရောက်ဝဲဘယ်ပုဂ္ဂိုလ်စီရောက်ဝဲတာဘယ်အဖွဲ့အစည်းစီကဝဲတာဘယ်သူတွေစီကရတာဘောပေါလာပဲတည်ကျွန်တော်တို့ကလေးတွေကငကြီးစင်နဲ့ငကြီးတော်ခံရတဲ့အကွက်တည်းရောက်သွားတယ်အဲ့ဒါအန်ယူဂျီကလည်းထွက်ရှင်းပါအန်ယူဂျီကလည်းဒီကိစ္စကိုစစ်ဆေးပါသက်ဆိုင်ရာအဖွဲ့အစည်းတွေကလည်းစစ်ဆေးပါဘောပေါလာမသိဒီလိုကိစ္စလေးတွေကစစ်ဆေးမှသားလေတောင်ပိုင်းတိုင်းမှာအမှန်တရားပေါ်ပေါက်တဲ့အာဏာရှင်ကိုတော်လှန်တဲ့အဖွဲ့အစည်းစစ်စစ်ကထွက်လာနော်အောင်မိုင်းတိုင်းမှာအခုကျွန်တော်တို့ကတိုက်တာတိုက်နေတာတိမ့်တာတိမ့်နေတာနော်အာနာရှင်အဖွဲ့ရဲ့လောင်ပြောင်ခြင်းတွေကျွန်တော်တို့ခံရတယ်အာနာရှင်အဖွဲ့ရဲ့အထင်သေးမှုတွေကိုကျွန်တော်တို့ခံရတယ်စောကျက်ပြူနဲ့သူတပည့်ဆိုလို့ရှိရင်မြောက်လီမျိုးပေါ်မှာတွေ့ရမလားစောကျက်ပြူနဲ့သူရဲ့တပည့်ဆိုလို့ရှိရင်ဟောင်းဝါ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 နဲ့အဲ့လိုမျိုးကျွန်တော်တို့ကနောက်ဆုံးတစ်ခုပဲအဖြေရှာလိုက်တယ်ကြီးစက်ညာရီမျိုးနဲ့ပတ်သက်ပြီးကြီးစံပေးရရတာအဲ့ဒီတစ်ချက်စူးချက်ခင်ဗျားတို့ဘယ်အဖွဲ့အစည်းစီကနေယူတာဘယ်အဖွဲ့အစည်းကနေခင်ဗျားတို့ကိုပေးတာအဲ့ဒီကြီးစံကိုအဲ့ဒီအဖွဲ့အစည်းကပေးတဲ့အဖွဲ့အစည်းကခင်ဗျားတို့ကိုချုပ်ကန်တာသဘောပေါက်ခင်ဗျားတို့ချုပ်ကန်တာခင်ဗျားတို့အာဏာရှင်ကိုမုံလုံးလို့တော်လန်လက်နက်ကန်တာမဟုတ်ဘူးလားခင်ဗျားတို့အာဏာရှင်ကိုယွန်လုံးလို့လက်နက်ကန်တာမဟုတ်ဘူးလားအာနာရှင်ကိုမုံလုံးလို့အာနာရှင်ကိုယွန်လုံးလို့ဆိုလို့ရှိရင်အာနာရှင်နဲ့ပူးပေါင်းနေတဲ့လူစီကခင်ဗျားတို့ယူစရာလို့လားတော်လန်ရေးစီးပွားရေးလှုပ်ရှားနေတာမဟုတ်ဘူးလက်နက်ကင်နေတာစီးပွားရေးလှုပ်ရှားနေတာမဟုတ်ဘူးပြည်သူလူထုကလည်းလူနေတဲ့အရာတွေအားလုံးကလည်းစီးပွားရေးလှုပ်ရှားဖို့မဟုတ်ဘူးပွဲစားလှုပ်ရှားဖို့မဟုတ်ဘူး
တဘောပေါက်လာစီးပွားရေးလှူစားဖို့မဟုတ်ဘူးကွဲစားလှူစားဖို့မဟုတ်ဘူးအရှိကိုအရှိတိုင်းအမှန်ကိုအမှန်တိုင်းလှုပ်ဖို့အတွက်ချပြဖို့အတွက်ဒီကိစ္စပြောတဲ့အခါမှာကျွန်တော်တို့ဆက်ပြီးတော့မှမျိုးဆက်သစ်တွေမမားတဲ့မမားထိုက်လမ်းမလွဲတဲ့မလွဲထိုက်တဲ့အခြေအနေတွေကိုမရောက်အောင်ကျွန်တော်တို့တော့ချပြပါမလိန်ကြီးမညာကြီးခင်ဗျားတို့ကြည်ပေးရရဘယ်အဖွဲ့စည်းစီရနေရလဲညောင်ပြီးမျိုးနဲ့ပတ်သက်ပြီးမလိန်ကြီးမညာကြီးခင်ဗျားတို့အဲ့ဒီအဖွဲ့စည်းစီရနေရတဲ့အတွက်ကြောင့်အဲ့ဒီအဖွဲ့စည်းရဲ့ဩဇာအာဏာလွှမ်းမိုးမှုခင်ဗျားတို့ပြန်ခိုင်ထားတာအဲ့ဒီခင်ဗျားတို့အဲ့ဒီအဖွဲ့စည်းကလည်းမအားလာနဲ့မင်းအွန်လိုင်းနဲ့ဒီလိုဒီလိုပဲအခုဒီရပိုင်းကြတဲ့မှာကျွန်တော်တို့ချင်းထက်ခံရတဲ့အကွက်ရှိတယ်ကျွန်တော်တို့ပြည်သူလူထုချင်းထက်ခံရတဲ့အကွက်ရှိတယ်ကျွန်တော်တို့မိဘညီကောင်တို့မှလည်းတနိုင်ကလုံးချင်းထက်ခံရတဲ့အကွက်ရှိတယ်အဲ့ဒါပါလဲဆိုတော့မင်းအွန်လိုင်းကဖျဲသီးဆိုရင်မင်းအွန်လိုင်းကဖျဲသီးဆိုရင်အဲ့ဒါချင်းပဲတော့ပေါ့လားမင်းအွန်လိုင်းကဖျဲသီးဆိုရင်မင်းအွန်လိုင်းကျွန်တော်မင်းအွန်လိုင်းကိုဘယ်တော့မှခွင့်မလို့ခွင့်လို့ဆရာဘာအကြောင်းမှမရှိဘူးအကြောင်းသူအကြောင်းသားတွေပြီးခဲ့တယ်မမတော်တော်ခိုင်တီးခဲ့တယ်ခြေစဉ်လေးတီးခဲ့တယ်ဆရာဝန်လောင်းတွေတီးခဲ့တယ်အင်ဂျင်နီယာတွေတီးခဲ့တယ်အကုန်တီးခဲ့တယ်အဲ့ဒီတည်ဆုံးခဲ့တဲ့လူငယ်တွေရဲ့အသက်တစ်ချောင်းနေရာဒီမှာကျွန်တော်တို့ music တွေ generation Z တွေရဲ့အသက်တစ်ချောင်းနေရာကချင်ကယားကရင်ချင်းဗမာမော်ရကန်ရှမ်းတိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့ music တွေလူငယ်တွေရဲ့အသက်တွေအဲ့ဒီမှာတည်ခဲ့တယ်အဲ့ဒီအရာကိုမင်းအောင်လိုက်ဒီဖယဲသီးပါဆိုတဲ့တကွက်လောက်နဲ့လာမနှစ်သိမ့်နဲ့မင်းအောင်လိုက်ဒီဖယဲသီးပါဆိုတဲ့အကွက်လေးနဲ့လာမလုံနဲ့မရဘူးလက်မခံနိုင်ငံတကာစစ်ခုံရုံးကိုကြွနိုင်ငံတကာစစ်ခုံရုံးကိုကြွသဘောပေါက်တယ်နော်နိုင်ငံတကာစစ်ခုံရုံးမှာမျိုးဆက်တဲ့လူငယ်တွေနဲ့တကွမြန်မာနိုင်ငံဒီနေ့ဒီအချိန်ထိဖြည့်ဆည်းခံခဲ့ရတဲ့ကိစ္စတွေကိုအဲ့ဒီမှာတော့ရှင်းထန်တလန်မျိုးတစ်မျိုးလုံးပြကြခဲ့တဲ့ကိစ္စတွေအဲ့ဒီမှာတော့ရှင်းစကိုင်းတိုင်းမှာရှိနေတဲ့ရွာသူရွာသားတွေကြေးရွာတွေအကုန်လုံးပြကြခဲ့တဲ့အရာတွေနိုင်ငံတကာစစ်ခုံရုံးမှာတော့ရှင်းကချင်ကယားကရင်ချင်းဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုအဲ့ဒီမှာခင်ဗျားတို့ပြကြခဲ့တဲ့ကိစ္စတွေလူငယ်တွေမျိုးဆက်တစ်တွေเนาะအဲ့ဒီမှာသွားရှင်းအဲ့ဒီနေရာမှာသွားရှင်းကျွန်တော်မျက်နှာမထောက်ချင်းမျက်နှာမထောက်ချင်းအဲ့ဒါတော့ကျွန်တော်ကြိုပြောတဲ့ဒီညကမျက်နှာမထောက်ချင်းခင်ဗျားတို့ထိုင်းရောက်ရှင်မြန်မာတွေကိုညာလို့မရမလေးရှားရောက်ရှင်မြန်မာတွေကိုညာလို့မရစင်ကာပူရောက်ရှင်မြန်မာတွေကိုညာလို့မရနိုင်ငံတကာမှာရောင်းနေတဲ့ရွှေမြမာတွေကိုညာလို့မရသဘောပေါက်တယ်နော်သဘောပေါက်တယ်နော်အာနာရှင်ကိုမုံမာတယ်ဆိုရင်မှအာနာရှင်ကိုပြန်ပစ်တဲ့ကြည်စံကအာနာရှင်စီကလာတယ်ဆိုလို့ရှင်တော့အဆင်မပြေဘူးငါတို့ငချင်းစီနဲ့ငချင်းပြန်ကျော်လိုက်တာသဘောပေါက်တယ်နော်ငါတို့ငချင်းစီနဲ့ငချင်းပြန်ကျော်လိုက်တာငါတို့ generation Z တွေငါတို့တော်လိုင်းဘတ်တော်လူဘတ်တော်သားတွေငချင်းစီနဲ့ငချင်းပြန်ပြည့်ခံလာရတဲ့အကွက်ကတော့စပါပါမလုံးသင့်ပါအဲ့ဒါကြောင့်ကျွန်တော်တို့ကမြောက်ပြည်မျိုးမတိုက်ခင်ကလေးဟိုကရန်တိုင်းရန်တိုင်းသတင်းစာရှင်းလင်းပွဲလုပ်ပါသတင်းစာရှင်းလင်းပွဲလုပ်ပါသက်ဆိုင်ရာအဖွဲ့အစည်းတွေသတင်းစာရှင်းလင်းပွဲလုပ်ပါကြူပြောတယ်เนาะကြူပြောတယ်နောက်ပြီးတော့မှမြောက်ပြည်တရား1ရဲ့တရား2ရဲ့အဲ့ဒီမှာကျွန်တော်တို့အဲပြင်ကောက်တူလေးအလံထောင်ပြီးပါပြီးတော့ PDF နဲ့ပူးပေါင်းအလံနေထောင်ပြီးပါကျွန်တော်တို့ရှစ်ခုမတက်ဒီလိုရှစ်ခုမတက်ကျွန်တော်တို့ဒီလိုဒူးထောင်မတောင်းပန်ရုံတမယ်ပဲရှိတယ်ကျွန်တော်တို့အဲ့လိုမျိုးတောင်းပန်ပြီးတော့မှကျွန်တော်တို့တွေကလောက်ခိုင်းနေတယ်တင်းပြည်နယ်ဖက်ဒရယ်ပြည်နယ်အဖြစ်တိုင်းဒီပြည်ဒီကဘာတိဖြစ်ဖို့အတွက်နော် PDF တွေနဲ့မဟာမိတ်အလံတွေအတွက်ကျွန်တော်တို့တွေကဒီလိုရှင်းခုမတက်ပဲသဘောပေါက်လားရှင်းလားကျွန်တော်တို့အဲ့ဒါတွေပြောခဲ့တယ်နားမထောင်ဘယ်နားထောင်မလဲခင်ဗျားတို့မှလည်းလုံးလုံးမရတော့ခင်ဗျားတို့ကိုရောင်းနေကြီးစံရောင်းနေအဖွဲ့စည်းရခင်ဗျားတို့ကိုပြန်ထုတ်ခိုင်းပါတဘောပေါက်လားမသိဘူးခင်ဗျားတို့ကိုကြည်စံရောင်းတဲ့အဖွဲကခင်ဗျားတို့ကိုပြန်ချုပ်တယ်အဲ့တော့ငါတို့တွေကလိန်ခံရတာပေါ့ငါတို့တွေကခူးကြီးခံလိုက်ရငါတို့တွေရဲ့ဘဝတွေကလူယုံတက်ခံလိုက်ရတဘောပေါက်တော်သေးတာပေါ့စောစီစီပြီးလိုက်စောစောစီစီပြီးလိုက်အန်ဦးကြီးမှရှိနေတဲ့တပ်ဆိုင်ရာအဖွဲစီအသီးသီးကလည်းဒီကိစ္စကိုရှင်းပေးပါမရှင်းပေရင်ချိန်တော့ strategy ပြောင်းမပြောင်းရင်ကျွန်တော်တို့ဒုံရင်ဒုံရင်ပြတ်မပြောင်းရင်ဒုံရင်ဒုံရင်ပြတ်မယ်အန်ယူဂျီလည်းမညာနဲ့တော့အန်ယူဂျီညာရင်လည်းအန်ယူဂျီကျွန်တော်တို့ပြောတော့မှာကျွန်တော်တို့ကအာနာရှင်မုံလို့တိုက်လာအာနာရှင်ကိုမုံလို့ကျွန်တော်တို့တော်ဒီ generation Z တော်လိုင်းသမားတွေကအသက်ကျွန်တော်တို့မှာယင်းနီးကြဆိုလို့အသက်ပဲရှိတယ်ဒီအသက်တစ်ချောင်းလေးကိုအရင်နီးလောက်ပြီးတော့မှကျွန်တော်တို့ကဝင်လာကြတာဟ
ုတ်လားမဟုတ်ဘူးလားဝင်လာကြတာနော်ဝင်လာကြတာနောက်ဆုံးမှမြောက်ရီမြို့သိန်းဒီမြောက်ရီတိုက်ပွဲနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကမျက်နှာဖုံးကြီးတီးတီးလေးနဲ့ကြွားကြကုန်တာကျွန်တော်တို့အဲ့ဒီမှာရှင်းသွားတော့သဘောပေါက်လားမသိမလိန်ကြီးမညာကြီးသဘောပေါက်တယ်နော်ကရင်ပြည်နယ်မှာတိုက်နေတဲ့တိုက်ပွဲကိုကရင်ပြည်နယ်မှာရှိနေတဲ့လူပါအတိအစသဘောပေါက်နော်သဘောပေါက်တယ်နော်အဲ့ဒါကြောင့်မလိန်ကြီးမညာကြီးနေရန်တိုင်းမှာနားရှိတယ်နေရန်တိုင်းမှာမျက်စိရှိတယ်။နေရန်တိုင်းမှာတသက်တွေရှိတယ်။เนาะနေရန်တိုင်းမှာတသက်တွေရှိတယ်။နေရန်တိုင်းမှာနားတွေရှိတယ်။အဲ့ဒါဆိုလို့ရှိရင်ခင်ဗျားတို့မြောက်ပြည်မျိုးနဲ့ပတ်သက်ပြီးတော့ခင်ဗျားတို့ဘာဖြစ်လို့အပီးမတိုက်ပဲနဲ့စစ်ကိုကစားလဲ။ကျွန်တော်တို့မျိုးဆက်တွေစစ်တိုက်တက်နေယူဟာဆွဲတက်နေ။ဟဲ့လား။နားမလဲပါရိုက်လာမလုံးနဲ့။အာနာရှင်အုပ်ချုပ်မှု90%မှာနားမလဲပါရိုက်လုပ်ခဲ့တဲ့ဘဝတွေခါးသီးလုံးလို့တော်လိုင်းလာလို့ကြာမင်းတို့ငါတို့ကဒီခြားတိုက်တွေဒီ generation စီတွေ you are နားမလဲပါဘူး you သိမ့်တိုက်ပွဲနားမလဲပါဂျင်းလာမလဲကရင်ပြည်နယ်မှာစစ်မှန်တဲ့ပါတီတွေရှိတယ်ကရင်ပြည်နယ်မှာယူသားတဲ့ပါတီတွေရှိတယ်ကရင်ပြည်နယ်မှာပြည်သူ့ဘတ်တော်သားမမမမအဖေလိုအမေလိုရင်ဝင်ထဲမှာထွေးပိုက်တဲ့ပါတီတွေရှိတယ်သဘောပေါက်တယ်နော်ချက်လဲမကြကြည်ချက်လဲမကြကြည်ကြလေကြဖို့အတွက်မကြိုးစားနဲ့ကြည်စံဘရားရလဲရှင်းမြောက်ရီမျိုးသိမ်းတိုက်ပွဲကြည်စံဘရားရလဲရှင်းမရှင်းနိုင် PDF တွေအကုန်လုံးထွက်လာနှုတ်ထွက်ညနာမှကြည်နေတော့ကျွန်တော်ပြောပြီးပြီလူပုဂ္ဂိုလ်တယောက်ရဲ့တော်လန်ရေးလုံနေတာလူပုဂ္ဂိုလ်တယောက်ရဲ့နာမည်ကြီးဖို့ကြိုးစားနေတာမဟုတ်ဘူးကျွန်တော်ပြောပြီးသားတော်လန်ရေးလုံနေတာလူပုဂ္ဂိုလ်တယောက်နာမည်ကောင်းစားရေးအတွက်လုံနေတာမဟုတ်လို့ကျွန်တော်ပြောပြီးသားအသေးတဲ့ကနာအောင်ပြောနေတာအသေးတဲ့ကတွေးထွက်တတ်အောင်နာအောင်ခင်ဗျားတို့ပြောနေတာယူရင်းချင်းစီတဲ့တိအောင်ခင်ဗျားတို့အမှန်တရားမြင်အောင်ပြောနေတာမမေးနဲ့ကိုဘယ်ဘဝနေဖွားလာခဲ့တာကိုဘယ်ဘဝအခြေအနေကနေဖွားခဲ့တာကိုဘယ်လိုဘဝအဆင့်အတန်းကနေလာခဲ့တာတော်လန်ရေးကိုဘယ်လိုစားခဲ့တာတော်လန်ရေးကိုဘယ်လိုအဆင့်အတန်းမျိုးနဲ့လာခဲ့တာအဲ့ဒါကိုမမေးနဲ့အဲ့ဒီဘဝကိုခင်ဗျားတို့ဘယ်တော့မှမမင်းနဲ့သဘောပေါက်သဘောပေါက်ကျွန်တော်တစ်ချက်ပဲထောက်ပြရနော်တစ်ချက်လေးပဲထောက်ပြရကြည်ပရရစဉ်းစားထမင်းစားတတ်တယ်စဉ်းစားတတ်တယ်သဘောပေါက်တယ်ကြည်ပရရကြည်ပရရပတင်းစားရှင်းလင်းပွဲလို့ကြည်စံပရရရောက်ပြီမျိုးတိုင်တိုက်ပွဲကြီးစံဘရားရဘယ်အဖွဲ့စည်းရရောက်ဘယ်အဖွဲ့စည်းစီရရောက်မလိန်ကြီးမညာကြီးဘယ်သူစီရဝဲလာအဲ့ဒီကြီးစံဘယ်သူစီရဝဲလာသဘောပေါက်အဲ့တော့ဆင်းရဲရှင်းတယ်လို့ကြီးစံဘရားရလာရောက်ပြီမျိုးတိုင်တိုက်ပွဲကြီးစံဘရားရမလိန်နဲ့မညာနဲ့မလိန်ကြီးမညာကြီးကြီးစံဘရားရဘယ်အဖွဲ့စည်းစီရဝဲတာဟမ်ဟဲ့မင်းတို့တိုင်နေတယ်ကြီးစံတော့ငါတို့စီရညီပေးထားတာနော်ငါတို့စီရပေးထားတာနော်မင်းတို့ဘာပဲလုပ်လို့မင်းတို့တိုက်သည်မြလုပ်သည်မြအရာအလုံးငါတို့လက်ခုပ်ထဲရပဲရှိတယ်တပတ်ကအဲ့ဒီစောက်ချူးချိုးသွားလို့ကျွန်တော်ကထောက်ပြသဘောပေါက်တယ်သဘောပေါက်တယ်တပတ်ကအဲ့ဒီအကွက်ကိုအချူးမြူးချူးချူးပြတာလို့ငါတို့မုန်းလို့ဒီစကားထားပြောတာအခုအဲ့ဒီအတိုင်းဖြစ်နေအဲ့ဒီအတိုင်းကျူးပိုက်ညောင်ဒီမှာစီးကစားကွက်ကပိတ်နေမပွင့်လို့ဖြစ်နေပွင့်အောင်တော့ဘူးပြီးသူပြီးသားတွေထောက်ပြလာသဘောပေါက်တယ်ပွင့်အောင်တော့ဘူးပြီးပြီးသားတွေထောက်ပြလာမတော်ရလို့ဒီလူလူကလေအဲ့ဒီကြီးစံတော့ဝယ်ဖို့အတွက်ကိုနှစ်ဖူးကနေချွေးဒီကျွန်တော်တို့နှစ်ဖူးကနေချွေးချီမားတိကြအောင်ရှာပေးလိုက်ရနော်ညီဆိုင်ညာဆိုင်အလုပ်လုပ်ပြီးတော့မှကြည်ဘူးလေးတွေရှာပေးလိုက်သဘောပေါက်သဘောပေါက်မကြီးနဲ့ဒါအမှန်တရားနောက်မကြနော်
နောက်လုံးဝမကြောက်အဲ့တော့ကျွန်တော်တို့ပြောပြချင်တာထောက်ပြချင်တာတစ်ချက်ကအဲ့ဒီအချက်ပဲကျွန်တော်တို့အစကတည်းကပြောပါတယ်ကျွန်တော်တို့အစကတည်းကပြောပါတယ်နော်သတင်းစာရှင်းလင်းပွဲလို့နှစ်ခုငါရတယ်ဆိုလို့ရှင်တယ်သတင်းစာရှင်းလင်းပွဲလို့ဘယ်တက်စခန်းဖြစ်ဖြစ်အဲဒီကျွန်တော်တို့တိမ့်မယ်သတင်းစာရှင်းလင်းပွဲလို့အကုန်လုံးအမှန်တရားကိုချပြအကောလုံးအမှန်တရားချပြဆိုပြီးကျွန်တော်တို့ပြောပြတယ်အကြံပေးခဲ့တယ်เนาะအကောလုံးအကြံပေးခဲ့တယ်အကောလုံးဒီအကြံပေးခဲ့အကြံပေးကျွန်တော်တို့နားမထောင်တော့အကြံပေးတဲ့ပြည်သူလူရဲ့စကားကိုနားမထောင်တော့ဆယ်ဖီတွေရိုက်တယ်ဗီဒီယိုတွေရိုက်တယ်เนาะစီးရီးကစားကွက်စီးရီးကစားကွက်ပိတ်နေတဲ့အကွက်ကြီးကိုဆယ်ဖီတွေသွားရိုက်တယ်စီးရီးကစားကွက်ကြီးပိတ်နေတဲ့အရာကြီးကိုဗီဒီယိုတွေရိုက်တင်ပြတယ်เนาะကော်ပိုရိတ်နဲ့မြောက်ပြည်လောက်အဲ့ဒီနားလည်းမှရှိနေတဲ့ဟာတွေကိုကစားကွက်ကြီးမီမီပြကစားပြနေနောက်ဆုံးတော့ခင်ဗျားတို့တွေဒီတက်ဆိုင်ရပဲခင်ဗျားတို့ဟာတွေကုန်ပြကောက်တယ်ပေါ့မတို့ကတော့ဟတ်ကော့ကြီးကိုကြမ်းမတို့ကတော့ဟတ်ကော့ကြီးကိုကြမ်းအဲ့တော့ကျွန်တော်တို့ကဒီကိစ္စ NUG ကိုအပြစ်ပြောတာလည်းမဟုတ်ဘူးအဲ့ဒီမှာတိုက်နေတဲ့လူတွေကိုအပြစ်ပြောတာလည်းမဟုတ်ဘူးပြည်သူလူထုကဒီအချက်လက်တွေကိုသတိထားမိတယ်နော်ဒီအချက်လက်တွေကိုစောင့်ကြည့်နေတယ်နော်ဓာတ်တွေကိုစောင့်ကြည့်နေတယ်နော်ဒီ ያ ကိုစောင့်ကြည့်တယ်ရင်တော့ဆိုပြီးကျွန်တော်တို့ကချပြပြတယ်စိတ်မဆိုးကြည်တဘောပေါက်လားမို့တဘောပေါက်လားစိတ်မဆိုးကြည်စိတ်မကောက်ကြည်နော်စိတ်မကြိုးကြည်စိတ်မကြောက်အာနာရှင်ကိုမုန်းလို့အာနာရှင်ကိုတော်လန်တယ်အာနာရှင်ပုံစံလိုမျိုးထပ်ပေါ်လာရင်တော့အဲ့ဒီအဖို့ဆုံးဆက်တော်လန်ရမှာဆက်ပြီးပြောရတော့မှာအာနာရှင်ကိုယွန်းလုံးလို့အာနာရှင်ကိုမကြိုက်လို့ကျွန်တော်တို့ဒီကအာနာရှင်ကိုတော်လန်တာအာနာရှင်ထပ်ဖို့လာရင်တော့အဲ့ဒီအာနာရှင်ကိုကျွန်တော်တို့ထပ်ပြောရမှာပဲသဘောပေါက်တယ်ရှင်းတယ်နော်အာနာရှင်ကိုမုန်းလို့တော်လန်ရင်းလာလောက်ပါတယ်ဆိုရင်မှအာနာရှင်ပုံစံမျိုးကိုရီးယားဘဝအဲ့ဒီတွေ့ဝင်နေရပြန်မိနေပြီဘာလို့မှလဲအဲ့တော့အဲ့ဒီပေါ်လာတဲ့ညောင်ထောက်ပြပြီးကျွန်တော်တို့ပြန်တော်လန်မှာပေါ့ရှင်းရှင်းပါတော့ပြင်မှာပြည်သူလူထုကထောက်ပြနေနော်ပြည်သူလူထုကထောက်ပြတယ်ပြည်သူလူထုကဒီအချက်လက်တွေကိုသတိထားမိနေတယ်တစ်ချက်ပဲကျွန်တော်တို့သတိထားမိလိုက်တာခီးစံပေးရရဘာစုစီကရဘယ်ပုဂ္ဂိုလ်စီကရဘယ်အဖွဲ့အစည်းစီကရရှင်သဘောပေါက်တယ်နော်ဟမ်းမဆောင်ကြီးမညာကြီးမလိန်ကြီးနော်အဲဒီအားလေးကိုရှင်းပြီးရှင်းနိုင်မှတောင်ပိုင်းတိုင်းမှာကျွန်တော်တို့တွေအားလုံးကတကယ်ကိုတိတိတတ်တတ်နဲ့အကောင်းဆုံးတော့ဒါကျွန်တော်တို့အာနာရှင်ကိုတကယ်တော်လန်တဲ့အဖွဲ့အစည်းကိုကျွန်တော်တို့ကစကားစစ်တယ်လို့စစ်ပြီးတော့မှထွက်လာမစစ်မြင်တော့ကျွန်တော်တို့ကဟိုဘလို့လဲအုတ်ရော်ရော်ကြောက်ရော်ရော်အုတ်ရော်ရော်ကြောက်ရော်ရော်အုတ်ရော်ရော်ကြောက်ရော်ရော်အဲ့လိုမျိုးဖြစ်နေပုံသဘောပေါက်လားမသိဘူးအုတ်ရော်ရော်ကြောက်ရော်ရော်အုတ်ရော်ရော်ကြောက်ရော်ရော်အဲ့လိုမျိုးဖြစ်နေပုံပြီးရင်အဲ့ဒီအောက်မှာကျွန်တော်တို့ကလေးတွေကထူးထူးခံနေအောင်ကျွန်တော်တို့ကလေးတွေကထူးထူးခံနေအောင်နော် generation z တွေထူးထူးခံနေအောင်အဲ့တော့ထူးကြီးခံရတဲ့အနေအထားတော့လုံးဝအဖြစ်ကိုမခံနိုင်ဘူးအဲ့လိုမျိုးเนาะအဲ့လိုမျိုးထူးကြီးခံရတဲ့အဖြစ်ကိုတော့မခံနိုင်ပါဘူးဆိုတဲ့အကြောင်းဒါကျွန်တော်တို့ပြောပြချင်ပါတယ်အဲ့တော့ကင်းပြင်းနယ်မှာမှန်ကန်တိကျတဲ့အဖွဲ့အစည်းတွေရှိတယ်ညတို့ရှာပါညတို့ပြောပါသဘောပေါက်တယ်เนาะအဲ့ကြောင့်ဒီနေ့ညကကျွန်တော်တို့ကမပြောလို့လည်းမဖြစ်ဘူးအဲပြီးတော့ကျွန်တော်တို့တကယ်ဆိုရင်မြို့သိမ်းတိုက်ပွဲမတိုက်ခင်မှာ NC သမားတွေအကုန်ပေါင်းထုတ်ပါတဘောပေါက်လားမသိမြောက်ပြည်မျိုးသိန်းတိုက်ပွဲမတိုက်ခင် NCA သမားတွေအကုန်ပေါင်းထုတ်ဘာဖြစ်လို့လဲသိလားအဲ့ဒီ NCA သမားတွေကအမြဲတမ်းထောင်ကြောက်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 တော်လိုင်းသမားတွေအတွက်လည်းထောင်ကြောက် generation z တွေအတွက်လည်းထောင်ကြောက်အဖွဲ့အစည်းအသီးအသီးအားလုံးအတွက်လည်းထောင်ကြောက်မျိုးသိန်းတိုက်ပွဲမလုပ်ခင်မှာ NCA သမားတွေကိုအရင်ဆုံးအဲ့ဒီမျိုးတွေကနေအကုန်လုံးရှင်းလင်းပြလိုက်အောင်အကုန်လုံးပတ်ထုတ်ပြလိုက်အောင်အကုန်လုံးမောင်းထုတ်ပြလိုက်အောင် NCA တဘောပေါက်လားမသိနော်အဲ့ဒီ NCA သမားတွေကိုကျွန်တော်တို့မောင်းထုတ်ပြလိုက်အဲ့ဒီ NCA သမားတွေကိုရှင်းလင်းပြလိုက်အောင်ရှိတယ်ခင်ဗျားတို့မကြခင်မှာကရင်ပြည်နယ်မှာအကောင်ဆုံးသောအာဏာရှင်ကိုတော်လန်နေတဲ့အဖွဲ့အစည်းတွေရှိပါအများကြီးပဲပေါ်လာလိမ့်မယ်ဒီလိုပြောမှအစ်စ်နဲ့အတူနဲ့ခွဲခြားတတ်ပါတဘောပေါက်စိတ်ပြက်စရာမလိုဘူးစိတ်အားငယ်စရာမလိုဘူးစိတ်တွေမှီးမှိုင်သွားစရာမလိုဘူးဒီလိုလေးတွေပြောလိုက်တော့မှကရင်ပြည်နယ်မှာအော်ဘယ်အဖွဲ့အစည်းကတော့တကယ်ကိုဒီဘတ်တော်သားတွေပါဘယ်အဖွဲ့အစည်းကတော့ဓာရီပါဘယ်အဖွဲ့အစည်းကတော့စီရီကိုပစားတာပါဘယ်အဖွဲ့အစည်းကတော့တကယ်ကိုထွက်ပေါက်နဲ့တကယ်ကိုကြိတ်သွားတာပါအဲ့ဒါတွေကိုကျွန်တော်တို့ဒီအားလုံးကအမှန်တရားတွေအားလုံး
မြင်လာပါလိမ့်မယ်နော်အဲ့ဒါကြောင့်စိတ်မဆူကြည့်ပါလို့ကျွန်တော်ပြောပြချင်ပါတယ်နော်အဲ့တော့ကျွန်တော်ပြောပြီးသားနောက်ဆုံးပြောလို့မရတဲ့အဆုံးတော့ကျွန်တော်ဘိုင်နေတက်ပြီးကျွန်တော်ပြောလိုက်ရတာစိတ်တော့မဆူနဲ့ဘာဖြစ်လို့လဲဆိုရွှေကုတ်ကူတော့ကလည်းကျွန်တော်တို့ကလေးတွေအများကြီးစတိခဲ့ရပြီးသွားပြီရွှေကုတ်ကူတော့မနေဘူးစတိခဲ့တဘောပေါက်လာရွှေကုတ်ကူတော့စတိခဲ့ရတဲ့ကလေးတွေကတက်သေးရွှေကုတ်ကူတော့ခံခဲ့ရတဲ့ကလေးတွေကတက်သေးဒီတစ်ခါမြောက်ရီမျိုးဖြစ်သွားပြန်မြောက်ရီမျိုးလည်းရွှေကုတ်ကူပုံစံလိုမျိုးညာအဲ့လိုမျိုး strategy ပုံစံမျိုးလိုညာတဲ့အတွက်ကြောင့်ကျွန်တော်တို့ပြောရချင်းဖြစ်တယ်အကျေဆုံးအစတော်မပြောဘူးနော်ဒါ attention လုံးနေတာမဟုတ်ဘူးကြားလားအသက်ရှင်ပြီးကစားတဲ့ဘွဲက attention နဲ့ဘာမှမဆိုင်သဘောပေါက်တယ်အသက်ရှင်ပြီးတော့မှပြောရတဲ့ live ဖြစ်တယ်အသက်ရှင်ပြီးတော့မှလွန့်ရတဲ့ live ဖြစ်အသက်တစ်ချောင်းအလကားမရဘူးတီးရှင်ရဲ့အချိန်မှာ attention ဆိုတဲ့စကားလာမပြောနဲ့အမှန်တရားပြောနေတဲ့အခါမှာသဘောပေါက်တယ်နော်နားလဲပါတော်လန်ကြီးလုံနေတာလက်နဲ့ကင်နေကြတာနော်ပန်းနဲ့ပေါက်နေကြတာမဟုတ်ဘူးပန်းနဲ့ပြစ်ပေါက်ပြီးတော့ကစားနေကြတာမဟုတ်ဘူးဟွန်းအသက်ဒီအလကားမရအချိန်နေအလကားမရနော်လူအင်အားတွေအလကားမရအနာရှင်ဘက်ကတော့သူကတော့သူ့ရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကိုထိုးကျွေးလိုက်ကျွန်တော်တို့ပြည်သူဘက်တော်သားတွေကထိုးမကျွေးနိုင်တော့တယောက်စုတယောက်အញ្ញတ်နဲ့တော့ကျွန်တော်တို့ဘက်မှာပညာရှင်တွေကြီးပဲပညာတတ်တွေကြီးအများကြီးပဲနော်အဲ့ဒါလေးတွေကိုကျွန်တော်တို့ပြောပြချင်ပါတယ်ထောက်ပြချင်ပါတယ်စိတ်မဆူကြီးစိတ်မကောက်ကြီးမှားနေပြင်လိုက်ကျွန်တော်ပြောနေတဲ့အရာအကေโอเคဟုတ်တယ်ကျွန်တော်ဒီလိုပုံစံဖြစ်နေတယ်ကျွန်တော်ဒီအနေအထားဖြစ်နေတယ်ဟုတ်ဟုတ်မြင်တော့ရင်ကျင်တဲ့ပြင်လိုက်အဲ့ဒါဆိုရင်ကျင်တဲ့မပြင်တော့ကျွန်တော်တို့ပြောမှာမပြင်တော့ကျွန်တော်တို့ပြောမှာဒီတိုင်းဆက်သွားနေတော့ကျွန်တော်တို့ပြောမှာဒီတိုင်းဆက်ပြီးဂျင်းနေကျွေးနေတော့ကျွန်တော်တို့ပြောမှာဟွန်းနော်ကျွန်တော်တို့တွေဒီတတိထားမိလိုက်တာနောက်ဆုံးခြီးစံမှာတတိထားမိခြီးစံဘယ်ရရအဲ့ဒီမှာအပြေစားထွက်သွားအသေးနာရင်ပတ်ကြီးကျွန်တော်တို့ရင်မတ်ကြီးနဲ့ရင်ထားရတဲ့ဘဝတွေစောင့်ကန်တိုင်းလို့ခေါ်ရတယ်။ကြီးစံပေးရရ။အဲကြီးစံပေးရရ။တတိထားရနော်။အဲ့ဒီကြီးပေးရရ။ဟွန်း။ဒါဟုတ်။ဟောလိုင်းလုံနေတာ။စီဝိုင်းလုံနေတာပေါ့။ဝဲစားလုံနေတာပေါ့။နော်အသက်ရှင်ကြ။ခေါင်းဆောင်လည်းအသက်တစ်ချောင်းပဲပါ။လက်အောက်ငယ်သားလည်းအသက်တစ်ချောင်းပဲပါ။ယူတာတော့စိတ်နဲ့တော့လာယူရှင်တော့စိတ်နဲ့တော့လာပွင့်လင်းမြင်တာမှုနဲ့တော့လာเนาะပွင့်လင်းမြင်တာနဲ့စိတ်ကိုမွေးရတယ်ယူတာတော့စိတ်တက်ကိုမွေးရတယ်ကိုကင်ရင်ပြီးနေပေါ်မှာမှန်ကန်တိကျတဲ့စိတ်ထားကိုထားပြရတယ်ကိုကင်လူမျိုးပေါ်မှာမှန်ကန်တိကျတဲ့စိတ်ထားအင်းပြီးနေကိုလာရောက်ပြီးတော့မှမြင့်တင်နေထိုင်ကြတဲ့လာပြီးတော့မှခိုလုံကြတဲ့နိုင်ငံရေးဘတ်တော်သူဘတ်တော်သားများတော်လိုင်းဘတ်တော်သူဘတ်တော်သားများgeneration z ရဲ့ဘဝတွေကိုစာနာပြီးတက်ရတယ်သူတို့အဖေအမေတွေဆုံးခွာခဲ့ရတာသူတို့ရဲ့ဘဝတွေကိုကြောခံခဲ့ရတာအဲ့လိုမျိုးတွေအနေနဲ့ကျွန်တော်တို့တွေလာကြတာတောင်းပန်တာအရင်ချက်တာတကယ်ချက်တာတော်လိုင်းကြီးအစတော့ကလည်းနမယ်အရင်ဆုံးရတဲ့တောင်းပန်တာတော်လိုင်းကြီးအလေအလက်အကုန်လုံးအရင်ချက်ကြတကယ်ကိုမခွဲချင်ကြတကယ်ကိုအရင်အဆူဆူကောင်းကောင်းအရင်ချက်ကြသဘောပေါက်လားမသိဒါပေမဲ့တတိထားမိလိုက်တဲ့အချိန်ကနေစပြီးတော့ပြောမှတော့ဖြစ်တော့မယ်မပြောရင်တော့မရတော့ဘူးเนาะတော့ကြာနေအင်းမိကြတယ်ဘာညာဆိုမပြတ်စရာဘာအကြောင်းမှမရှိဘူးတွန်လိုင်းဘတ်တော်သူဘတ်တော်သားချင်းညီကိုစိတ်ကပ်ပဲရှိရညီကိုမောင်နှမစကင်စိတ်ကပ်ပဲရှိရဒီအချက်လက်လေးကိုထောက်ပြလိုက်လို့မှန်နေတယ်ဆိုရင်မှန်နေတယ်ဆိုလို့ချင်းโอเคဒါကျွန်တော်တို့မှားနေတယ်ဒီအိစာဟုတ်ပြည်သူထောက်ပြတဲ့ဟာဒီပုံစံဖြစ်နေတယ်တော့ပြင်လိုက်ပြင်လိုက်အဘိဆိုနေရတိုင်းမှာနားရှိတယ်ညရာတိုင်းမှာမျက်စိရှိတယ်เนาะပြီးတော့ကျွန်တော်တို့ပြောပြပြီးသား2024မှာဒီလူလူကစစ်ဗျူဟာကစားတက်လာတယ်เนาะစီရေးအမြင်ကစားတက်လာတယ်เนาะစစ်ဝင်တိုက်တက်လာတယ်เนาะအတန်တန်အတိပြေအတန်တန်အတိပြေသူကကိုနာမည်ရလာတာကိုပဲသွားမကြည့်နဲ့ပြည်သူလူလူရဲ့တူတက်တာကိုကြည့်ပြည်သူလူလူရဲ့နိုင်ငံရေးအမြင်ဘယ်လောက်ရှိတယ်လဲတော်လန်ကြီးအမြင်ဘယ်လောက်ရှိတယ်လဲပြည်သူလူထုရဲ့နိုင်ငံရေးအမြင်နဲ့တော်လန်ကြီးအမြင်လ ీల မှုတုံ့တက်မှုစွန့်အားကိုကြည့်
အဲ့ဒီအရာတွေကိုကြည့်ပြီးတော့မှခင်ဗျားတို့တွေဒီခင်ဗျားတို့တွေဒီရှင်းသဘောပေါက်တယ်နော်သဘောပေါက်တယ်နော်အဲ့တော့တခုခုဆိုလို့ရှိရင်ပြည်သူလူထုရဲ့နိုင်ငံရေးစံချိန်ဘယ်လောက်ရှိတယ်လဲပြည်သူလူထုရဲ့တော်လှန်ရေးစံချိန်ဘယ်လောက်ရှိတယ်လဲပြည်သူလူထုရဲ့စီရေးဗျူဟာစံချိန်ဘယ်လောက်လောက်ရှိတယ်အဲ့တော့အရင်သုံးသပ်ပြည်သူလူထုရဲ့စီရေးဗျူဟာခင်ဗျားတို့ကမြင်နေလို့ရှိရင်ခင်ဗျားတို့ခံရမယ်ဒါပဲခင်ဗျားတို့ခံရမယ်ဒီ CE ဘူပါခင်ဗျားတို့က levels high ဖြစ်သွားရင်ခင်ဗျားတို့ဟဲ့တော့ပေါ့လားအားလုံးလောက်လိုက်တာပါကွာဒီကိစ္စလေးလုံးလိုက်တာပါပြည်သူလူထုမသိတော့ပါပြည်သူလူထုမမြင်တော့ပါပြည်သူလူထုမတွေးတော့ပါသင်မနေနဲ့ပြည်သူလူထုအကုန်မြင်တယ်အကုန်ကြားတယ်အကုန်တွေးတယ်မပြောကျင်တယ်လို့ဘယ်အတိုင်းအတာကြီးပြောမလဲလို့စောင့်ကြည့်လိုက်အသက်ဒီပါပပါလီပါလာတဲ့အခါကျတော့ဟာအစင်တော့မပြေတော့ဘူးအစင်တော့မပြေတော့ဘူးပြောမှတော့ပြေတော့မယ်လူမမဖြစ်တော့ဘူးအစင်တော့မပြေတော့ဘူးမျိုးသိမ့်တိုက်ပွဲတိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့အကြံပေးချင်တာတကူကအန်စီသမားတွေကိုအရင်ရှင်းသွားမျိုးသိမ့်တိုက်ပွဲတိုက်တယ်ဆိုလို့ရှိရင်အန်စီသမားတွေအကုန်ရှင်းသွားလစ်တိုးတော့ကြောက်ဒီကျွန်တော်အန်စီလာပါအဲ့လိုမျိုးတွေမှလက်မကောင်းသွားပြီးရပါတော့မတူနာထောက်ဘယ်စီမျိုးမျက်နှာထောက်ဘယ်ပုံကူမျက်နှာထောက်ဟဲ့ဟုတ်လေမျိုးသိမ့်တိုက်ပွဲလို့ငွေမဲကင်တာတဲ့လူတွေအားလုံးအကုန်လုံးပြန်သိမ်းရပါလိမ့်ခင်ဗျားတို့တောင်းငွေမဲကင်တာတဲ့လူတွေနဲ့ခင်ဗျားတို့ကပတ်တနာကိုတွားရတယ်ငွေမဲကင်တာတဲ့လူတွေရဲ့အုတ်ထုတ်မှုအောက်မှာခင်ဗျားတို့ကပြန်ရောက်မယ်အစင်းအောင်မပြေငွေမဲကင်တာတဲ့လူတွေရဲ့အုတ်ထုတ်မှုအောက်ခင်ဗျားတို့ပြန်ရောက်နေတယ်ငွေမဲကင်တာတဲ့လူတွေရဲ့ပန်းမမှုအောက်ကိုပြန်ရောက်နေတယ်အဲ့လိုမျိုးပြန်ရောက်တဲ့အခါကျတော့အောက်မှာရှိနေတဲ့အမှန်တရားကိုမြန်လို့ပြီးတော့မှလက်နက်ကင်ကြီးနဲ့ကလေးတွေကဘာအတမမထွက်ရကြတော့ဘာအတမမထွက်ရကြဝိကုံကိုလုံးခွတ်ဝုန်းစုပြကြသူတို့မှတိုက်တာတိုက်နေတယ်။ဒဏ်ရတန်ချက်ပဲရှိတော့။ဟုတ်လားမဟုတ်ဘူး။ဒဏ်ရတန်ချက်ပဲရှိတော့တယ်သူတို့ကတိုက်တာတိုက်နေ။အာစစ်ပွဲတခုဥဒဥဆောင်တိုက်တာတိုက်နေ။ပြောရခက်လည်းဖြစ်။သဘောပေါက်လား။အဲကြောင့်မလိန်ကြီးမညာကြီးသဘောပေါက်တယ်နော်။ဒါကလူနဲ့ဆိုင်တယ်။ဥဆောင်လူနဲ့ဆိုင်တယ်။ကရင်လူမျိုးနဲ့မဆိုင်ဘူး။ပြင်ပြင်းနဲ့မဆိုင်ဘူး။ကွက်ကွက်ပြပြပြောပြတာ။သဘောပေါက်တယ်နော်။ဒါကလူနဲ့ဆိုင်။လူပုပ်ပုံနဲ့ဆိုင်။ဥဆောင်တဲ့လူနဲ့ဆိုင်။ပြင်ပြင်းနဲ့မဆိုင်ဘူး။ပြင်လူမျိုးနဲ့လည်းမဆိုင်။လူနဲ့ဆိုင်။လူပုပ်ပုံနဲ့ဆိုင်။ဥဆောင်တဲ့လူ။အဲ့တော့ရှင်းရှင်းလေးပြောပြ။ဥဆောင်တဲ့သူကခြေလမ်းမှိုင်းသွားပြီ။ကျန်တဲ့အကုန်လုံးအတွဲလိုက်အကုန်ပါ။သဘောပေါက်တယ်။အကုန်ပါတာ။အကုန်လုံးအဲ့ဒီလမ်းကြောတွေကိုအကုန်လုံးရောက်သွားအကုန်လုံးအဲ့ဒီလမ်းကြောတွေကိုအကုန်ထူးကြောက်သဘောပေါက်တယ်နော်ရှင်းနေနော်စိတ်မဆိုးကြီးနော်အခုကြည့်လေစောကျဲပြူတို့စောကျဲပြူတို့တပည့်တို့မြောင်းနေမြို့မှာဖလန်းဖလန်းထားပြနေတာဘူးတော်မဆိုင်အဲ့ဒါကျွန်တော်တို့စောကားတာပြည်သူပြည်သားစောကားတာမျိုးလူမျိုးသားရအောင်ပြီးစောကားလိုက်ဘောပေါက်လာနော်ဒီဥစား is seven နော်ဥတာဘောလို့ကငါတို့ရဲ့လက်ထဲမှာပါကွာဒီ generation စီတွေကငါတို့ရဲ့လက်ထဲမှာပါဒီ online လုပ်နေတဲ့ကလေးတွေကငါတို့ရဲ့လက်ထဲမှာပါဖြစ်ပါရောဘောပေါက်နော် online လုပ်နေအာနာရှင်ရဲ့ကြော်ကွင်းထဲမှာဝင်သွားတယ်ခင်ဗျားတို့နောက်ဆုံးမှားသွားတာအဲ့ဘောမြောက်ရီမျိုးဝင်မလားတဲ့အဝင်900တဲ့အထွက်900တဲ့မဝင်ဘူးငါတို့တခုမဟုတ်ဘူးလို့ပြောလိုက်ပြီးရောမြောက်ရီမျိုးသိန်းတော့ကျွန်တော်တို့ကအောင်တပြည်လေးနဲ့ဂျူကြမယ်ဆိုပြီးကျွန်တော်တို့သွားကြတယ်နော်အောင်တပြည်နဲ့ဂျူဖို့အတွက်ကျွန်တော်တို့သွားကြတယ်ခုလဲရောက်လဲရောက်မြောက်ရီမျိုးအဝင်900ပေးရမယ်တဲ့အဝင်900အခွက်900ဟမ်ငါတို့ကတခုဒီမှာမဟုတ်ဘူးဓမြားဒီမှာမဟုတ်ဘူးဂျလေဘီဒီမှာမဟုတ်တာဘာဖြစ်လို့အဝင်900အခွက်900ပေးရမှာနော်အပြစ်လုံးငါတို့ကအဝင်900အထွက်900ပေးရမှာငါတို့ကတခုလည်းမဟုတ်ချဘူးလည်းမဟုတ်မြောက်ရီမျိုးတိန်းကြအောင်ငါတို့တွေဒီပုံပြကြဖို့တော့ဝင်ပါလိမ့်အောင်တပြေတွေနဲ့ထွက်ပြီးကြူကြပါလေအောင်တပြေတွေနဲ့ငါတို့တွေဒီကြူစီးကြူကြပြီးတော့မှငါတို့တွေဒီပုံပြကြပါလေငါတို့ကဘာဖြစ်လို့ဒီခူးလန်းနေရနေဝင်ရမှာခူးလန်းနေရနေပေါ့ငါတို့ကထွက်ရမှာတော့အောင်ပစ္စည်းမင်းကတော့တော့ဘာပေါ့လားအဲ့ကလေးကတခုခုတော့လွဲတော့လွဲနေပြီကျွန်တော်တို့ကလိုက်တော့
ဒီတရားတင့်တဲ့နဲ့ကင်းပြင်းနဲ့ကောသူလေးအလံတင်ပါဟဲ့ကင်းပြင်းနဲ့ကောသူလေးလက်ဘာလို့ကင်းပြင်းနဲ့မှာကင်းပြင်းနဲ့မှာဖြစ်နေတယ်လို့ကြောက်ကင်းပြင်းနဲ့ကောသူလေးလက်တင်လိုက်လို့ရှင်အကုန်လုံးကအလေးပြုပြီးဝင်ကြမယ်လीလူမျိုးတိုင်းလူနယ်တိုင်းကအကုန်လုံးအလေးပြုကြမယ်လीနိုင်ငံတကာကလည်းအလေးပြုပြီးတော့မှဝင်ကြမယ်လीတော့ပေါ့လာပြီးပြီးတော့ပူပေါင်းမဟာမိတ်တက် PDF အလံတွေတင်လိုက်နောက်ပူပေါင်းမဟာမိတ်အလံတွေတင်လိုက်ဟုတ်တယ်ဟုတ်တယ်မဟုတ်လားပြီးပြီဒီအလံတွေကျွန်တော်တို့အလေးပြုမယ် PDF အလံတွေကျွန်တော်တို့အလေးပြုမယ်ကော်တူလေးအလံအလေးပြုမယ် PDF အလံအလေးပြုမယ်ဥပောက်မဟာမိတ်အလံတွေကျွန်တော်တို့အလေးပြုဒါကတမာတမတ်ကြကြလမ်းစဉ်ပြီးနီးလန်းတကြလမ်းစဉ်ပြီးနော်အခုကစီရအဲ့ဒါနေမှာပတ်ကစားနေတာပိတ်ပတ်ကစားနေတာပိတ်နောက်ဆုံးတော့တန်တရားကြီးနဲ့ကျွန်တော်တို့ကအပြေရပါတယ်တဲလုံသားရပါတော့ကြီးဘသူစီရအောင်ကြီးဖဲအွယ်သေးစီရအောင်ဘယ်ပုပ်ကူစီရအောင်ဘယ်အသိန်းခွဲစီရောက်ပေါ့။ခင်ဗျားတို့ဒါပဲခင်ဗျားတို့အထက်ထဲမှာစီးပွားရေးလုပ်စားနေ။စီးပွားရေးလုပ်စားနေ။ online youth စီးပွားရေးလုပ်စားနေ။ generation z တွေကစီးပွားရေး online youth စီးပွားရေးလုပ်စားဖို့ပြောတာမဟုတ်ဘူး။အမှန်တရားထွက်လာ။အချိန်မရှိဘူး။အာဏာရှင်ကို online နေတာအချိန်မရှိဘူး။အမှန်တရားထွက်လာ။စစ်တမ်းတွေပြီးကိုမျိုးကိုရကိုဒေသတွေအတွက်ကိုအများကြီးအလုပ်လုပ်ဖို့ထွက်လာကြတယ်။အဲ့ဒီအချိန်မှာခုလုံးမလုံးဘူး။ကလေးတွေကိုဥဆောင်တဲ့သူကတစ်ဆိုရင်တစ်ပဲတင်ပြလိုက်နှစ်ဆိုရင်နှစ်ပဲတင်ပြလိုက်လိမ့်လေလှဲ့ပြားနေတွေမတင်ပြနဲ့ကြလေကြနေတွေမတင်ပြနဲ့ကလိန်ကကြည်ကြနေတွေမတင်ပြနဲ့လက်နဲ့ပွဲစားလုပ်နေတွေမတင်ပြနဲ့ကြီးစံပွဲစားလုပ်နေတွေမတင်ပြနဲ့เนาะကလိန်ကကြည်နီးတွေလုံးဝမတင်ပြနဲ့ကိုမျိုးကိုရွာကိုဒေသကိုပြန်ပြီးတော့မှကာကွယ်နိုင်တဲ့လမ်းစဉ်ကိုရောက်ဖို့ပြအဲ့နာမှာစီရေးမကစားပြနဲ့စီရေးကစားပြရင်အရန်ရှက်ဆက်ခဏခဏစီကစားပြရင်ကစားပြရင်စစ်ကူကစားပြစစ်ကူကစားပြကလဘန်ထူပြဘက်ဒီဘက်ကလဘန်ထူပြဘက်ဒီဘက်ကလဘန်ထူပြဘက်ဒီဘက်ကလဘန်ထူပြအချင်းนี่မကောင်းဘူးသဘောပေါက်လားမသိအချင်းนี่မကောင်းဘူးအဲ့ဒါဘာလို့လဲဆိုတော့တီသွားတဲ့ကလေးတွေကြာဆုံးသွားတဲ့ကလေးတွေအတအိတ်နှမျောကိုကောင်းဘူးတီသွားတဲ့ကလေးတွေကြာဆုံးသွားတဲ့ကလေးတွေအရန်နှမျောကိုကောင်းဘူးအချင်းမရှိဘူးရှင်းနေနော်သဘောပေါက်တယ်နော်နော်အဲ့ဒါကြောင့်ထူးမကျွင်းနဲ့အရာရာထူးမကျွင်းနဲ့ထူးကျွင်းတဲ့အကျင့်ကအာနာရှင်စီရလာတဲ့အကျင့်ထူးကျွင်းတဲ့အကျင့်ကအာနာရှင်ရဲ့အကျင့်စရိုက်တယ်ဘယ်ရမ်းဆိုအနစ်နာခံမှာဘယ်ရမ်းဆိုရင်စတိစီရရှင်ခေါင်းဆောင်ကိုယ်တိုင်ပဲစတိလိုက်ဘယ်ရမဆိုခေါင်းဆောင်ကိုယ်တိုင်ကပဲခေါင်းဆောင်ကောင်းလို့မြည်ဒီမှာကျွန်တော်အင်းပြီးနေမှာခေါင်းဆောင်ကောင်းနေကျွန်တော်လိလာကြည့်လိုက်တဲ့ခါနမဲမယူဘူးပြတော်မတုံးဘူးပြေဖို့မတုံးဘူးလူယူရှင်ရှင်မနေမဖြစ်မနေလို့ဒါတို့ကိုဒါလေးကတော့ဒီလိုရှိတယ်ဒါလေးကတော့ဒီလိုရှိတယ်ဆိုမှတို့တွေပြေဖို့တို့ပြတော်တော့အခါတရံလောက်သဘောပေါက်သဘောပေါက်နော်အဲ့တော့ကျွန်တော်တို့ကိုမိကုန်းပြန်ပြီးမဲ့အစားကြီးစံဘယ်ရဝယ်တာလဲဆိုတာကိုခင်ဗျားတို့ပြန်ပြီးလာကြားလားတန်းလားကျွန်တော်တို့ဝင်တော့မတိုက်သေးဘူးနော်မတိုက်ခင်ကျွန်တော်တို့ကညံနေစဉ်းစားတတ်ကြီးစံဘယ်ရဝယ်တာအဲ့ဒါကိုရှင်းတတိရှင်ကြီးစံဘယ်ရဝယ်တာလဲရှင်းအဲ့ဒီအချက်ကိုချပြသဘောပေါက်ခင်ဗျားတို့တတိရှင်ခင်ဗျားတို့အခွေစီအကုန်ခေါ်ကြီးစံဘယ်ရဝယ်တာအဲ့ဒါကိုရှင်းလိပ်ပြလုံလုံရှင်လိပ်ပြလုံအောင်ရှင်သဘောပေါက်တယ်နော်အဲ့တော့အရင်ရှင်ကြီးစံဘယ်ရဝယ်တာဘယ်အဖွဲစည်းစီကဝယ်တာသဘောပေါက်တယ်နော်သဘောပေါက်တယ်နော်သဘောပေါက်တယ်နော်လှည့်စားလိုက်ကြလှည့်စားလိုက်ကြအသက်တွေများ PDF အသက်တွေများအလကားရတာကြကျွန်တော်လည်းသားလိုက်တဲ့အပွက်ဒီတိုင်းလူတွေဖက်ဖက်ပေါ်တော့ဆက်လက်ကိုပေါ်တော့တော့ပေါ့အဲ့တော့မှန်နေစိတ်တက်ပြန်ကျွန်တော်တို့ထောက်ပြတာမှန်နေစိတ်တက်ပြန်ဒါဆိုကျင်းတဲ့နော်နော်မှန်နေစိတ်တက်ပြန်အ
အဲ့ဆိုငါတို့ကျင်းတယ်မိကုန်းပြန်မမီးနဲ့ပြည်သူကမင်းတို့ထမင်းကျွေးထားတာပြည်သူကမင်းတို့ထောက်ပံ့ပေးထားတာပြည်သူလူကမင်းတို့ကိုရော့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 ဆိုပြီးတယ်ပြည်သူကိုမင်းတို့ပြည်သူကဒါလေးဒီကိစ္စလေးရှိလို့မင်းမင်းတို့ဘက်ကတတ်တည်နဲ့အချက်လက်နဲ့တကွာပြန်ရှင်းပြရမှာတော့မင်းတို့မှရှိတယ်တော့ပေါ့တယ်ပြည်သူကမေးလိုက်တော့မှပြည်သူလူကဘာဖြစ်ပါလဲညာဖြစ်ပါလဲပြည်သူလူကိုမေးခွန်းလာမှမင်းတော့ပေါ့တယ်နော်တော့ပေါ့တယ်နော်ပြင်းမင်းတို့လာမေးတဲ့အကောင့်တွေအကောင့်သွားကြည့်လိုက်လာပြီး complaint တက်တဲ့အကောင့်တွေသွားကြည့်လိုက်အကောင့်အတူတည်းအကောင့်အတူတည်းမင်းတို့လှုပ်ရှားကြိုင်စားပွဲသားတတုတ်လက်နဲ့ပွဲသားတတုတ်ကြီးပွဲသားတတုတ်လူပွဲသားတတုတ်ရှင်းတယ်နော်မင်းတို့လာမေးတဲ့အကောင့်တွေရဲ့အချင်းအတီးကြားရင်ငါတို့ like ကြည့်လိုက်လို့ရှင်လေကြီးစံပွဲသားလက်နဲ့ပွဲသားမင်းတို့ကလေ PDF တောင်မှပွဲသားလုပ်လို့ရရင် PDF တောင်ပွဲသားလုပ်စားအောင်ပါငါတို့တကယ်ပြောတာမင်းတို့မင်းတို့ PDF တောင်မှမင်းတို့ပွဲသားလုံစားလို့ရှင်မင်းတို့ပွဲသားလုံစားအောင်ပါ generation စီတော့မင်းတို့ပွဲသားလုံစားလို့ရှင်ပွဲသားလုံစားကြအောင်ငါတို့အချိန်မီတိလိုက်လို့ငါတို့အချိန်မီဒီအချက်လက်လေးတွေကိုတန်နေရလေးဖြစ်သွားတယ်တန်နေရဖြစ်တာမဟုတ်ဆွဲထုတ်မိလိုက်တယ်အစလေးကိုဆွဲထုတ်မိလိုက်တယ်ဆွတ်စီဆွဲထုတ်မိလိုက်ဒါမှသာလေတောင်ပိုင်းနဲ့ဘာမှစိတ်ပြည့်စရာမဟုတ်တောင်ပိုင်းနဲ့ဘာမှစိတ်ညစ်စရာမဟုတ်အမှန်တရားဒီလိုပေါ်လာမှတောင်ပိုင်းတိုင်းမှာဒီထက်ကောင်းတဲ့ plan ကြီးအစီအစဉ်တွေလာလိမ့်မယ်အန်ယူဂျီအစိုးရကလည်းဒီကိစ္စကိုတီးပြီးလို့စစ်ဆေးကြည့်လိုက်လို့မှန်နေတယ်ဆိုရင်ပြောင်းလိုက်လိုက်နော်အကြံပြုတာအန်ယူဂျီကကွယ်ဝင်ကြီးဌာနဦးညီမုံတို့လည်းဒီကိစ္စကိုဒီလိုမျိုးထောက်ပြလိုက်လို့အုတ်တယ်မှန်နေတယ်ဆိုရင်လိုင်းပြောင်းလိုက်ကျွန်တော်တို့မှလေ3နှစ်လုံးလုံး NCA တမားတွေကိုဒီလိုထိုင်ကြည့်ပန်းလေးတစ်ပွင့်လို့ပဲ NCA တမားတွေကိုနော် NCA တမားတွေကိုကျွန်တော်ကပန်းလေးတစ်ပွင့်လို့ဒီလိုထိုင်ကြည့်ပြီးတော့မှတော်လိုင်းလို့နော်အစီတမားလေးခင်ဗျားတို့ပါလားဇိမ်မဲ့တို့ကအစီပဲအစီတမားလေးကတို့ကခြေတော်လေးတွေတင်ပြီးတော့မှနော်ဇိမ်မဲ့ရလေးခတ်ပြီးတော့မှဒီလိုပဲငါတို့မှတော့တိုက်ပွဲတွေဖြစ်လာဟိုကလေးလှုပ်လိုက်ဘောပေါက်လားဘောပေါက်လားမနာနဲ့လေမနာနဲ့လေဆက်သွားလာအမှန်ထောက်ပြတာလေမနာနဲ့လေဆက်သွားလာငါတို့ဘာစီးမှမတုံးတာအမပေါ့မင်းတို့ဒီကိစ္စအပြင်မှာရှင်းကြင်လားဘယ်မှာရှင်းကြင်လဲဘယ်ဒီသားမှာရှင်းကြင်လဲဟောလိုက် face to face ရှင်းမလားဟောလိုက်ဓာရီကအသက်တရာအလကားမရဘူးဆိုတဲ့အကြောင်းကတော့ချက်ပြတယ်အမပေါ့တယ်နော်အသက်တချောင်းအလကားမရဘူးလူသက်တရာအသက်တရာအလကားမရစိတ်ပညာတွေသင်တာလည်းအလကားမရနော်အခုလောကရင်းနေရတာလေတော်လိုင်းကိုဆင်းသွင်းလာတာအတတချောင်းရင်းနှီးမြုပ်နေပြီးတော့မှလာကြတယ်နော်ဟုတ်ပြီအဲ့ဒါကိုခင်ဗျားတို့တွေရှင်းနော်ထောက်ပြလိုက်ငါတို့ဖြူကုတ်ကူတော့လည်းခံခဲ့ရအောင်ရှင်းမှနမူနာခင်ဗျားတို့ကြည့်နေဖြူကုတ်ကူကြည့်တော့ပေါ့တော့အခုဒီတခါကျတော့လည်းဖြူကုတ်ကူအောင်ရောက်မှဆိုလို့မြောင်းပြီးပကူအောင်ပြောင်းတာငါတို့ပြည်သူလူထုမှာအာဘူးငါတို့ပြည်သူလူထုလက်ဒူလက်အားတွေမဟုတ်ဘူးအလိုပြည်သူလုံချာနေတဲ့သူတွေမဟုတ်ဘူးသဘောပေါက်တယ်နော်အလိုပြည်သူလက်ဒူလက်အားတွေမဟုတ်ဘူးရှိမှရှိဖို့ကိုပြီးဆက်လိုက်ရပြီဒီတစ်ခါမျောင်းပြီနဲ့ပတ်သက်ပြီးငါတို့ကျင်းလာထဲတာတော့ငါတို့စိတ်မပေါက်ကျင်းပုံသံမရတော့နော်အဲ့တော့တောင်ပိုင်းတိုင်းမှာစစ်မှန်တဲ့ပါတီတွေကိုရှိတယ်စင်မန်နဲ့အဖွဲ့အစည်းတွေရှိတယ်။စင်မန်နဲ့တော်လိုင်းလုံနေတဲ့လူတွေရှိတယ်။သူတို့နောက်ကူလာတယ်။သူတို့ရဲ့ဦးဆောင်မှုနောက်ကူသွား။ NUG အစိုးရကလည်းဖြစ်နိုင်ရည်ပြည်ပြီးဆင်းပေးပါ။တောင်ပိုင်းတိုင်းမှာတစ်ခွေမှရှိနေတဲ့မြေပြင်ပဲအဖွဲ့အစည်းပဲအဖွဲ့အစည်းကိုယ်တိုင်ကိုယ်ကျဆင်းပြီးတော့မှတ်တမ်းယူလို့ရနေပြီ။တောင်ပိုင်းကလွတ်မြောက်နေပြီဖြစ်နေပြီလေ။မှတ်တမ်းယူလို့ရနေပြီ။အဲ့ဒီတော့အကောလုံးမြေပြင်မှာအကောလုံးဆင်းကြည့်အကောလုံးဆင်းကြည့်ပဲအဖွဲ့အစည်းပဲအဖွဲ့အစည်းပဲအဖွဲ့အစည်းချူးတလားခါတလားချူးတလားခါတလားအကောလုံးစင်ကြီးအဲ့ဒါအန်ယူဂျီမှာရှိနေတဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့တာဝန်ပဲအားလုံးနော်အားလုံးမစင်းရင်ဖူးကြီးခံရလိမ့်မယ်နော်ငကြင်းစီနဲ့ငကြင်းပြန်ကြော်ခံရလိမ့်မယ်နော်ပပလေးရိုက်သွားတဲ့အကွက်ဒီခံရလိမ့်မယ်ဘာဖြစ်လို့လဲဒီလားကျွန်တော်တို့အမှန်တရားကိုမြင်တွေ့သွားလို့ဒီကိစ္စထားပြောအမှန်တရားကိုမြင်တွေ့သွားလို့အုံနောက်တယ်မှာအလင်းတရားတစ်ခုရသွားတယ်
ညောင်ဒီကိစ္စနဲ့ပတ်သက်ပြီးတဲလွန်စာဒီတစ်ချက်လည်းရသွားပြီ။ဟက်ကနဲ့ယူသိမ့်တိုက်ပွဲနဲ့ NC သမားတွေကိုမမောင်းထုတ်ပဲနဲ့ငါတို့တွားတိုက်နေတယ်ငါတို့ယူနေလို့အဲ့ဒါ။ငေါ့နေလို့ယူသိမ့်တိုက်ပွဲတိုက်ပါလေဆိုတော့ NC သမားတွေအုံမောင်းတော့တော့ဟုတ်။ဟိုလားမဟုတ်လား။ဒီ NC သမားတွေကကိုနေရာကန့်လန့်ကန့်လန့်ဒီနေရာကန့်လန့်ကန့်လန့်ကိုနေရာကန့်လန့်ကန့်လန့်ကိုနေရာလဲသူတို့မပါမဖြစ်ဒီနေရာလဲမပါမဖြစ်ငါတို့မှအသက်ကြီးရင်းမိလောက်လိုက်ရတယ်နှစ်ဘူးကချွေချီမတိကြတဲ့ပတ်စံလေးတွေထောက်ပံ့ပေးလိုက်ရတယ်သူတို့ရော EC ဂျားထဲမှာလက်နက်ပွဲစားလှုပ်စားကြတယ်လူပွဲစားလှုပ်စားကြတယ်ကြီးပွဲစားလှုပ်စားကြတယ်စစ်ပွဲတစ်ပွဲပြီးလောက်ရှင်ငါတို့ဘက်ကတေးတာနဲ့ငါတို့ဘက်ကကြတာကြတဲ့ဟာအ ਨੇ အချင်းငါတို့တွေကငူကြွေးကြတယ်ဝန်းနေကြတယ်အဲ့ချိန်သူတို့ကတော့ပွဲစားပတ်စံလေးတွေခါနဲ့အောက်ဒီဘက်တောက်ထက်လိုက်တယ် EC မှမသိသလိုပဲအကြီးတော့ပုံအောင်ရမယ်အကြီးတော့ပုံအောင်ရမယ်ဒီဘတော်သားတွေပဲဖြစ်တယ်ညာဖြစ်တယ်ねငါတို့ချင်းလာပြန်တယ်မညဘူးជីဘဲအဖွဲစည်းစီရနေခင်ဗျားတို့ယူလာជីဘဲအဖွဲစည်းစီရနေရတာเนาะအဲ့ဒါကိုရှင်းအဲ့ဒီကိစ္စကိုတရားဝင်ရှင်းအဲ့ဒီကိစ္စကိုတရားဝင်ချပြเนาะအဲ့ဒါတွေကိုမချပြရင်စစ်မတိုက်သေးနေအောင်ဟမ်เนาะသွားတိုက်လဲခင်ဗျားတို့ကြိုးကြီးကနေတကယ်တိုက်ချင်တယ်ဆိုလို့ရှင်လာခဲ့တကယ်တိုက်နေတဲ့တောင်ပိုင်းတိုင်းမှာတကယ်ဖြူနေတဲ့နေရာတွေရှိတယ်အဲ့ဒီမှာလာဖြူကြအဲ့ဒီမှာလာတိုက်ကြအဲ့ဒီမှာလာပြီးတော့မှရင်းနှီးမြုပ်နေကြเนาะအဲ့ဒီမှာလာပြီးရင်းနှီးမြုပ်နေကြတကယ်စုံနေတဲ့နေရာမှာလာရင်းနှီးမြုပ်နေကြကျွန်တော်ခဏခဏပြောပြတယ်အဲ့ဒီနာလီကခြံစည်းဦးကျော်ရာနဲ့ရောက်နေပြီလို့เนาะနှစ်ခုငါးလို့ခြံစည်းဦးကျော်ရာနဲ့ခွာတက်လိုက်တာနဲ့နှစ်ခုငါးတော့တိုက်လို့ရတယ်တကယ်ခရကစစ်ကျိတ်နေတဲ့နေရာတွေရှိတယ်အဲ့ဒီနေရာတွေကိုလာကြအဲ့ဒီညောင်းလူမျိုးသိမ်းတိုက်ပွဲကအမှန်တမ်းပြောရမယ်ဆိုလို့ရှိရင် NCA တမားတွေကိုအရင်ဆုံးမောင်းထုတ်ရအောင်အရင်ဆုံးအုပ်ချုပ်ရေးပိုင်းအနေနဲ့ပြည့်ပြည့်တသား NCA တမားတွေကိုမောင်းထုတ်ကြရအောင်နော်ပြည့်ပြည့်တသားအနေနဲ့သူတို့အရင်မောင်းထုတ်ကြရအောင်ကလေးတွေကိုအရင်စစ်မတိုက်ခိုင်းသေးနဲ့အကျက်စစ်ဗျူဟာကြကြနဲ့လုံးမယ်ဆိုရင်ပြောပြတာပေါ့နော် NCA တမားတွေကိုအရင်မောင်းထုတ်လိုက်တော့လက်နေတို့ငါတို့က NCA ဒါကြီးကဒီကိစ္စကြီးအသက်ကြီးလောင်းကြီးထက်ပြီးတော့မှကြိတ်ရမယ်ကိစ္စနေတို့ NCA တမားတွေတော့လေတော့ဘူးတော့ဆိုတော့အဲ့လိုပေါ်တင်စာစာလာယူစာအောင်တော့ထုတ်ပြန်ပြီးတော့မှာကြိတ်ရမယ်ပွဲဖြစ်တယ်။ဟုတ်လားမဟုတ်လား။ဟုတ်လားမဟုတ်လား။ဟုတ်လားမဟုတ်လား။နော်အဲ့တော့ NC တမားတွေဒူးတော့အဲ့ရလေးမင်းတို့ဒီမပြတ်တိုင်း NC တမားတွေမင်းတို့နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုရစားပြင်ပြည်သူလူပိုင်ဆိုင်မှုကြီးအကုန်သိမ်းမယ်။အဲ့လိုမျိုးချပြရအောင်။အဲ့လိုပြတ်ပါ။ NC တမားတွေဒီငွေမဲ့ကိစ္စတွေကိုရှင်းရမယ်အစီအတမားတွေကိုရှင်းရမယ်နော်ပြည်သူလူထုပေါ်မှာယုံကြည်မှုအပြည့်နဲ့စခဲ့တာပြည်သူလူထုပေါ်မှာလည်းယုံကြည်မှုစက်ထားပါငွေနောက်မလိုက်နဲ့ငွေမဲ့နောက်မလိုက်နဲ့ဒီချိန်မှာငွေမဲ့ကိုချွေချခြင်းနဲ့ဒီကောင်တွေကငွေတွေပုံပေးပြီးစီယုံခြင်းနဲ့အပွက်တွေလည်းအမျိုးမျိုးရှိတယ်ငွေတွေပုံပေးပြီးတော့မှသူတို့ရဲ့ငွေထဲကိုဆွဲသိမ်းသွင်းခြင်းနဲ့အပွက်တွေရှိတယ်ဒီလူတပတ်ထိုင်တပတ်တစ်ချက်ထိုင်တစ်ချက်တထောင်ထိုင်တထောင်နှစ်ထောင်ထိုင်နှစ်ထောင်အဲ့ဒီအပေါ်မှာတစ္ဆာရှိရှိဆက်လုံစမ်းပါဒီလူလူလူပေါ်မှာယူတာဒီလူလူလူပေါ်မှာယူယူရှင်းရှင်းစိတ်ကိုထားတော့ပေါ့လားမသိနော်တော့ပေါ့လားမသိအဲ့ဒီစိတ်တွေကိုထားမှသာကျွန်တော်တို့ဘတ်တော်သူဘတ်တော်သားဒီနေ့ညလိုက်ကတင်းကွဲမှုတင်းပွဲတော်စီဘူးအတွက်ကျွန်တော်ပြောတာတော့မဟုတ်ဘူး။မှန်နေရင်ပြင်လိုက်။မှန်နေရင်ပါလေပြင်လိုက်။ကျွန်တော်တို့ထောက်ပြတာကြီးอ่ะ။သူ့ထွက်အောင်မှန်နေရင်ပြင်လိုက်။စိတ်မဆိုးဘူး။သူ့ထွက်အောင်မှန်နေရင်ပြင်လိုက်။နော်။အချက်အထက်မှာရှိနေတဲ့ငွေမဲတမားကြီးအစီအတမားတွေရဲ့ကျူးကန်မှုခံရရင်ထွက်ခဲ့လားရှင်းရှင်းပါရှင်းတယ်နော်အကြက်ကန်ခံရရင်လက်နဲ့ကန်ပြီးတော့မှအထက်ကနေပေါ်မှငွေမဲတမားတွေရဲ့အကြက်ခံခံရရင်အစီအတမားတွေရဲ့အကြက်ခံခံရရင်ရင်ထွက်ခဲ့လားဘောပေါက်အဲ့ဒါတပိုင်းကဲအဲ့ဒါအခုအချင်းချင်းကဲဟမ်အဲ့ဒါလေးတွေကတော့မပြောမဖြစ်လို့ပြောပြလိုက်တာဖြစ်ပါတယ်နော်တော့ဒီမှာမင်းတို့မင်းဆောက်ကထော်တူမင်းတို့စကားစားထော်တူ
မလိန်နဲ့မညာနဲ့မဲဆောင်မှာမင်းတို့စစ်ကွေးထော်သူလေးခြေတူခြေပြက်လေးကြီးနော်ခြေတူခြေပြက်လေးညီတို့ပြည်သူလူထုကတရီထားမိသွားလို့မင်းတို့ဒီတဲ့ရင်ဝင်ဖုံးနေကြတယ်အဲ့ဒါတော့စာကစားနဲ့ပတ်သက်တယ်သဘောပေါက်လားမင်းတို့မဲဆောင်စေးကမင်းတို့စာကစားအဖွဲ့တွေဖိုးပြီးတော့မှဆင်းပြီးဆင်းရတဲ့အရာတွေဖိုးပြီးတော့မှလာတက်ရတဲ့အရာတွေမင်းတို့ကိုကြောင့်ကိုပဲညက်ပြောင်းကြီးနဲ့တိုက်တဲ့အရာတွေဟင်းသဘောပေါက်တယ်နော်အရုလက်ထဲမှာရှိတယ်နော်အဲ့ဒါလေးတို့တတိတာမင်းတို့မဲဆောက်စေးဦးမှာမင်းတို့လေးဒီပိုးပြီးတော့မှစေးဦးတက်တဲ့ကိစ္စတွေဒီမှာအကုန်လုံးပတ်သိနေတယ်ပါအကုန်လုံးရောက်ရှိနေတယ်နော်ဟုတ်ပြီလားအဲ့ဒါအဲ့တော့ကျွန်တော်တို့ပြောပြချင်တာဒီကရှီလျှောက်ကပေါ့နော်အာနာရှင်ကိုတော်လန့်ကြတယ်အာနာရှင်ကိုကျွန်တော်တို့ချီးမွမ်းကြတယ်အာနာရှင်ကိုကျွန်တော်တို့တော်လန့်ကြတယ်ပွဲဖြစ်တဲ့အတွက်ကြောင့်ဒီအာနာရှင်နဲ့ကျွန်တော်တို့ပြက်ပြက်တာတာစကားပြောတတ်ဖို့ပြောတယ်နော်အဲ့တော့အထက်မှာဝီမဲသမားတွေကတော်လန်ရင်သမားတွေ generation Z တွေကိုကျူးကန်လာလို့ရှိရင် NCE သမားတွေကကျူးကန်လာလို့ရှိရင်ရုံးထွက်လာနောက်တစ်ခုကျွန်တော်တို့ဒီရပိုင်းအတွင်းမှာဂျင်းတဲ့ခံရတာတူကမင်းအောင်လိုင်ကဖျဲသည်ဖြစ်နေရောဆိုတဲ့စကလုံးတစ်လုံးနဲ့ကျွန်တော်ကိုယ်တိုင်မှာဂျင်းမိသွားယူသားစွာဝန်ခံရရင်ကျွန်တော်ကိုယ်တိုင်မှာဂျင်းမိသွားတယ်နော်တကယ်ကိုဂျင်းမိသွားတာအဲ့မဲ့တေးချာပြန်တွေးကြည့်လိုက်လို့ရှိရင်မင်းအောင်လိုင်ကိုတတ်လုံးခွင့်မလို့တီဆုံးသွားတဲ့မမများတော်တော်ခံရဲ့အသက်အလက်ကားမြောက်တီဆုံးသွားတဲ့ကျေစင်လူကြီးတို့ရဲ့အသက်တွေအလက်ကားမြောက်တီဆုံးသွားတဲ့ဝီယန်ဟင်းတို့ရဲ့အသက်တွေအလက်ကားမြောက်တီဆုံးသွားတဲ့နော်ဆရာဝန်လောင်းလေးတွေရဲ့ဆရာဝန်စီးကြောင်းသားလေးတွေရဲ့အသက်တွေအလက်ကားမြောက်မိရှုခံလိုက်ရတဲ့ထန်တလန်မျိုးအလက်ကားမြောက်မိရှုခံလိုက်ရတဲ့သခိုင်းတိုင်းရွာသူရွာသားတွေအညာသူအညာသားတွေရဲ့ရွာသူရွာသားတွေအားလုံးအလက်ကားမြောက်မီးရှို့ခံလိုက်ရတဲ့တနင်္လာရီတန်းကရွာတွေအလကားမရမီးရှို့ခံလိုက်ရတဲ့ခရမ်းပြည်နယ်မှာရှိနေတဲ့နော်အသက်ခံလိုက်ရတဲ့ပရိဒိတလှုပ်ဆောင်နေတဲ့လူတွေရဲ့အသက်တွေကအလကားမရမီးရှို့ခံလိုက်ရတဲ့ဘဝတွေကအလကားမရပါဘူးလို့ဒါကျွန်တော်တို့ပြောပြခြင်းနဲ့ထောက်ပြခြင်းနဲ့စိတ်မဆူကြည်နော်စိတ်မဆူကြည်သဘောပေါက်တယ်နော်မလိန်နဲ့မညာနဲ့ယူရှင်းပါလက်နဲ့ပွဲစားမလုပ်နဲ့လူ PDF ပွဲစားမလုပ်နဲ့နော်လိန်ပြီးညာပြီးစစ်မတိုက်နဲ့စစ်ကိုမကစားနဲ့အတတ်တွေအလကားမရပြည်သူလူစစ်တိုက်တယ်ပြည်သူလူဘူဟာပြီးပြည်သူလူနိုင်ငံရေးအသိအမြင်ရှိတယ်ပြည်သူလူတော်လှန်ရေးအသိအမြင်ရှိတယ်နိုင်ငံတိုင်းမှာနားရှိတယ်နေရာတိုင်းမှာပြည်သူမျက်စိရှိတယ်ပြည်သူလူရဲ့မျက်စိနဲ့နားကိုပိတ်ဖို့အတွက်မကြိုးစားနဲ့တဘောပေါက်တာเนาะဒါကပူပြီးအောင်မြင်စေဖို့ပူပြီးတော့မှအောင်မြင်မှုပေါ်ထွက်လာဖို့ပဲဖွင့်ပြလိုက်တယ်တဲ့တော်လန်ရင်ကိုအစာပေါင်းတရားထက်မကပူပြီးအရှင်ပြင်းလာအောင်ပြောပြလိုက်တယ်လက်ဖြစ်နောက်ဆုတ်ပူလိုက်မှာရှိကိုအစာပေါင်းခြေလန်းပေါင်းတရားတထောင်အရှင်ဟုံပြင်းစွာနဲ့ကြော့ကွင်းတွေကိုရှောင်ရှားတက်ဖို့ပဲအော်ဒီလိုကတော့ဒီလိုပုံစံရှိတတ်ပါဘူးဒီနေသားရှိတတ်ပါဒီလိုအခြေအနေတွေရှိတတ်ပါအဲ့ဒီအရာတွေကိုဘလို့ဥိဝိုက်ဝိုက်ပြောမှာဘလို့ရှောင်ရမယ်ဘလို့ကြော်ရမယ်ဘလို့မျိုးသွားရမယ်ဆိုတဲ့အရာတွေအားလုံးပြောပြလိုက်เนาะအဲ့တော့ဒါလေးတွေကိုကျွန်တော်တို့တွေအားလုံးကသတိထားပြီးပါလို့ဒါကျွန်တော်ပြောပြချင်ပါတယ်ဘယ်ရမှာသူအကုန်လုံးအသက်ရင်းကြတာဘယ်ရမှာသူဘဝတွေရင်းကြတာအဲ့တော့တခုခုပြောပြီးဟေးဆိုလို့ရှိရင်အကုန်လုံးအတွက်ကိုချိန်ချင်းပြီးတော့ပြောရအကုန်လုံးအတွက်ကိုအစားထိုးပြီးပြောအဲ့ဒါလေးတွေဒါကျွန်တော်တို့ခြားပြလိုက်ပါပြီ။နော်။အဲ့ဒါကြောင့်မို့ညောင်ရီမြို့နယ်ပတ်သက်ပြီးတော့မှကြည်စံဗရားရလဲဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်နော်။ညောင်ရီမြို့နယ်ပတ်သက်ပြီးတော့မှငြိမ်ပြီးဗရားရလဲ။အန်ယူဂျီစစ်ဆေးပေးပါ။လာပြီနော်။အန်ယူဂျီကာကွယ်ရေးဝန်ကြီးဌာနစစ်ဆေးပါ။ခေစစ်ဆေးပေးပါ။ဟောအန်ယူဂျီကာကွယ်ရေးဝန်ကြီးဌာနစစ်ဆေးပေးပါ။သက်ဆိုင်ရာအဖွဲ့အစည်းကရင်ကလည်းစစ်ဆေးပေးပါ။နော်။တော်လာပြီနော်စိတ်မဆူကြည်စိတ်မဆူကြည်ငယ်ဆိုတော့ဘာလို့ဒီကြာသွားတဲ့နေရာကိုရဲ့ကိုရီနဲ့အတိတွေပါတယ်ကိုရီနဲ့ခင်လာတဲ့လူတွေပါတယ်ကိုရီပြည်သူဘက်တော်သားတွေထောက်ပံ့လိုက်တဲ့ကလေးတွေပါတယ်ဟင်းနော်အဲ့ဒါကြောင့်မို့အသက်တွေအလကားမရပါဘူးမကစားပါနဲ့တိတိကျကျတော့ပါလက်နေပြေးချဆွဲပါမြို့သိမ့်မယ်ဆိုလို့ရှိရင်ယူဘလူတိုင်းနဲ့ဆိုတော့စွဲကြည့်တေချာလောက်ပါမျက်စိပွင့်တာပွင့်တဲ့လောက်ရမယ်ကာလာဖြစ်အ
အဲကာလဖြစ်တဲ့အတွက်ကြောင့်သတိထားပါမယ်ဒါကျွန်တော်တို့ပြောပြချင်တယ်နော်အဲ့ဒါလေးတွေကျွန်တော်တို့ထောက်ပြချင်ပါတယ်နော်မလိန်ကြီးမညာကြီးမလဲစားကြီးသဘောပေါက်လားမလဲအဲ့တော့စိတ်မဆိုးနဲ့တော့ဒီနေ့ညမှာဒီအကြောင်းလေးကိုကျွန်တော်ခွင့်ဟပြလိုက်တယ်ပြတော့ကျွန်တော်တို့ရဲ့ရှိမှာမြောက်ပိုင်းကြီးတောင်ကြီးရှိတယ်။ဒါမှမဟုတ် EE တိုက်သွားပြတဲ့ strategy တွေရှိတယ်။ပြီးတော့ KIA TIA KIO KPDF လုံးဆောင်ပြသွားတဲ့အားရှိတယ်။သူတို့လူငယ်တွေကြီးပဲ။လူငယ်တွေကြီးပဲ။နော်။ဒီမြောက်ပိုင်းကြီးတောင်မှာလည်းလူငယ်တွေကြီးပဲ။အသက်တရာမမင်းကြီးကြီးတွေပဲ။လူငယ်တွေကြီးတွေလူငယ်လေးတွေပဲဥပမာလဲလူငယ်လေးတွေပဲမတည်မီတွေပဲအနာရှင်နဲ့ပတ်သက်လာကျွန်တော်ကပြက်ပြက်တတပြောမှပြက်ပြက်တတအနာရှင်နဲ့အဲဆက်ဆံတတ်မှာနော်အဲ့ဒါမျိုးအဲ့တချို့သောကိစ္စတွေကတကယ်ရှိနေလို့ရှိရင်သက်ဆိုင်ရာအဖွဲ့အစည်းစီကနေပေါ်မှာအကူအညီတောင်းပြီးတော့မှစကားပြောကြဆိုကြညှိကြအဲ့ဒါကိုအကောင်းဆုံးပါဒီ NCA အုပ်စုနဲ့စကားစားနဲ့နော်ပေါင်းစားပေါင်းကြံနေနဲ့ကောင်းနေတယ်ခင်ဗျားတို့တော့တွဲမှုနေနောက်ကျောဒါနဲ့တူဖို့ပဲအဲ့ဆိုခံလိုက်ရရင်ကျွန်တော်တို့ကလေးတွေကပြူးပြေးကြတယ်။ဘောပေါက်တယ်။ကျွန်တော်ကလေးတွေကပြူးပြေးကြလိုက်ရတယ်။ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေကပြူးပြေးကြတယ်။အဲ့ဒါကြောင့်ပေါ့။နော်။အဲ့လိုမျိုးကျွန်တော်တို့ပြပြချင်ပါတယ်။နော်။အဲ့တော့စစ်ခွေးတွေခင်ဗျားတို့ဒီထဲမှာလာမဦးနဲ့။ပူမရောက်ဒီမြောက်ကြီးဒီထဲမှာလာမဦးနဲ့။ဘောပေါက်တယ်။နော်။ဘယ်ခိုင်းမှနားလို့နားရမှန်းမသိတဲ့ကောင်ကြီးဒီလိုက်မှလာမဦးနဲ့။နော်။ဘယ်တိတ်ခိုင်းမှနားလို့နားရမှန်းဒီနေ့ဒီချိန်ဒီမခွဲခြားတတ်တဲ့ကောင်။အဖြူအမဲမခွဲခြားတတ်တဲ့ကောင်။ဒီလိုက်မှလာမဦးနဲ့လာမဟောင်းနဲ့ဘောပေါက်လားဘယ်သူ့ကိုပထွေးတော်မှမသိဘယ်သူ့ကိုမိတွေးတော်မှမသိတဲ့ကောင်းနေဒီလိုက်မှလာမအောင်နဲ့ဘောပေါက်လားငါတို့ကအဖြူဆုံးရအဖြူအမဲဆုံးအမဲအောင်းအောင်ခွဲခြားတတ်ပြီနော်အောင်းအောင်ခွဲခြားတတ်ပြီအပွင့်နေဆုံးတော့နော်ငါတို့ကိုကြည်ညာမင်းတို့ဒီလိုက်တဲ့ကထွက်သွားမင်းတို့ဘယ်သူမှဒီလိုက်တဲ့ကိုအတင်းဆွဲပေါ်တာတော့မရှိဘူးငါတို့ကြည်ညာအကုလူလာမပွားနဲ့ထွက်သွားငါတို့လည်းမင်းတို့ live ကိုဘယ်တော့အခါမှလာတဲ့ကောင်းတယ်လည်းမဟုတ်ငါတို့လည်းမင်းတို့လည်း live ကိုဘယ်တော့အခါမှ comment လာရတဲ့ကောင်းတယ်လည်းမဟုတ်ဘောပေါက်မင်းတို့ငါတို့ကြည့်လို့များထွက်သွားရှင်းရှင်းပဲနော်ဒါ AC ပဲထွက်သွားတယ်ဓာပြီးငါတို့ရဲ့ live ကိုချောင်းလန်းကြည့်သေးတယ်ဓာပြီးတော့မှမင်းတို့တွေဒီဒေါ်လာရဲ့လာထွက်ကြလိုက်သေးတယ်နော်ပြင်ဘူးဘူးသားရှိလားဆိုဘာဘူးဘူးသားမှလည်းမရှိအတိဉာဏ်တရားရှိလားဆိုလည်းဘာအတိဉာဏ်တရားမှလည်းမရှိဘောပေါက်ဒါအမှန်တရားပဲလူငယ်တွေအမှန်တရားပြောတဲ့နှုတ်ကိုဘယ်တော့မှမပွင့်နဲ့ကျွန်တော်တို့ကအာနာရှင်ကိုတော်လန်နေတဲ့အဖွဲ့တွေဖြစ်တဲ့ပကြောင်အချူးမပြေတဲ့ပုံစံမျိုးအာနာရှင်နဲ့စင်တူယိုးမပေါ်လာခဲ့ရင်ပြောမှာပဲရှင်းရှင်းပဲတတိယအဖွဲ့တော့မဟုတ်ဘူးနော်ကျွန်တော် notes လေးကိုပြန်ပြီးတော့ရေးပြရသေးတယ်ကျွန်တော်တတိယအဖွဲ့တော့မဟုတ်ဘောပေါက်လားမသိပြောကြနေတတိယအဖွဲ့ပုံစံမျိုးဖြစ်နေမှာဆိုနေဦးတော်လန်ကြီးအစကတည်းက speed out လုပ်တယ်မခူတဲ့မကက်ခဲ့ဒီနေ့ဒီချိန်ကြီး speed out လုပ်တယ်အဲ့ဒီပုံမှာကောက်ရှောက်ရက်တည်တယ်။သဘောပေါက်လားမသိနော်။အဲ့ဒီပုံကကျွန်တော်တို့ကရက်တည်တယ်။ကိုအာပန်အာတန်ရအောင်ပြီလို့။အဲ့ဒီအရာလေးနဲ့ဥပ္ပချက်တဲတမွေပါဝင်တယ်။ဒါတော့ပဲကျွန်တော်တို့ရဲ့ဘဝဒီပုံစံတိုင်းပဲကျွန်တော်တို့သွားတယ်။နော်ကျွန်တော်တို့မသိတဲ့အရာတွေကျွန်တော်တို့မမြင်သေးတဲ့အရာတွေကျွန်တော်တို့ဒီတော်လိုင်းလုံနေနေလိလာတယ်။ဒီတော်လိုင်းလုံနေနေတိုင်းသားကောင်ချာတွေတိုင်းသားယဉ်ကျေးမှုတွေတိုင်းသားတွေရဲ့အဲဒီစွမ်းဆောင်ရည်တွေနော်အချင်းကရာပြင်ချင်းပမာမောရခိုင်ရှမ်းရဲ့အသွင်ပြင်းလက္ခဏာတွေအမျိုးမျိုးကိုကျွန်တော်တို့တွေဒီပြန်လည်ပြီးသင်ကြားရတယ်ပြန်လည်ပြီးတော့မှတွေ့လာရတယ်ပြန်လည်ပြီးတော့မှမှတ်သားရတယ်ဒါတွေကကျွန်တော်တို့ရဲ့ဒီတော်လိုင်းလုပ်နေရင်ရရှိတဲ့အကျိုးကျေးဇူးအကျိုးအမြတ်ဟုတ်ပြီလားအကျန်တဲ့အထုတော်ကိစ္စကြီးကျွန်တော်တို့ဒီတွေအရာကြီးတော့အများကြီးပဲဒါပေမဲ့ကျွန်တော်တို့သတိထားမိလာတဲ့ကိစ္စကြတော့ကျွန်တော်တို့ပြောမှရတယ်နော်စောက်ပူကြီးဆိုပြောမှလာမပြောနဲ့မင်းတို့မြောက်ပြီးမြို့တိုက်တဲ့ကြည်ဘဲရရတယ်အဲ့ဒါမျိုးလားရှင်ဟောပေါ့နောက်နာမနာမင်းတို့ကငါချပြပြီးတော့မင်းတို့စောက်ပူတွေမပြောနဲ့ဆိုရက်ကောင်မင်းတို့မြောက်ပြီးမြို့တိုက်တာဘယ်သူစီကကြည်ရဘယ်အဖွဲ့စည်းစီကကြည်ရဘယ်ပုံကူတွေစီကကြည်ရအဲ့ဒါမင်းတို့အဖွဲ့စည်းနဲ့တော့မင်းတို့လားရှင်ရှင်းပြပြည်သူရှင်းပြနိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တော်ဆန်းစုကြည်တော်မှာကျမကမနှက်ဖြန်အာဆီယံအစည်းအဝေးတက်ဖို့တည်းရှိတဲ့အတွက်ကြောင့် Facebook လေးကို၃ရက်နားပါမယ်ရှင်နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တော်မှာဥယူထားတဲ့အာနာ
လောက်တိအများကြီးလုပ်ငန်းပေါင်းဌာနခွဲအများကြီးတာဝန်ယူထားတဲ့အမျိုးသမီးတယောက်တောင်မှယူယူတတနဲ့ပြည်သူလူထုပြောသွားတဲ့စကားတော့အရန်တတ်မှုထားကြအောင်နော်ကျမဒီသိဖို့ကိုတောင်းရနာပါလို့ရှင်။ဘာဖြစ်လို့နားမှာလဲဆိုတဲ့အခါကျတော့ကျမဒီနဲ့ပြန်ကြလို့ရှိဒီ၃ရက်အတွင်းမှာကျမကအာဆီယံအစည်းအဝေးပြောတယ်ကျမတက်ရမှာဖြစ်ပြီးအသက်ကြောင်းပါရှင်ပြည်သူလူထုကြောင်းသဘောပေါက်ဒါလောက်တိတာဝန်ပေါင်းမြောက်များစွာယူထားတဲ့အမျိုးသမီးတယောက်တောင်မှပြည်သူလူထုကိုအလိုမျိုးယူယူတီတီလေးနဲ့လေးလေးစားစားလေးနဲ့အပြည့်တော့ဒီအလုပ်တွေလောက်တာဒီဒီကဏ္ဍတွေဒီလောက်တာပြည်သူအတွက်လောက်တယ်ပြည်သူကောင်းသားရေးအတွက်လောက်တယ်ပြည်သူဘဝအတွက်လောက်တယ်ဆိုတော့သူ့ရဲ့ရည်တည်ချက်နဲ့သူ့ရဲ့အတွက်သူ့ရဲ့အတွက်ကအဲ့ဒီမှာအကုန်လုံးတက်ပြီးအကုန်လုံးပြသွားတယ်သဘောပေါက်လားအဲ့တော့ကျွန်တော်တို့တော်လိုင်းလုံးနေတဲ့အမွေအတီးဒီအကုန်အကုန်လုံးပြည်သူပြည်သားကိုဘယ်တော့မှမလဲစားနဲ့ပြည်သူပြည်သားကိုဘယ်တော့မှမလဲပြည်သူပြည်သားကိုဘယ်တော့မှကလင်ကျင်မကြနိုင်နော်အကဲတကယ်တိုင်နေတဲ့အဖွဲအစည်းအတီးဒီနော်အဲ့ဒါလေးတွေကိုကျွန်တော်တို့တွေကသတိထားပြရအောင်နော်သဘောပေါက်လားမသိအဲ့ဒါလေးတွေကိုကျွန်တော်တို့တွေကသတိထားပြရအောင်မလဲနဲ့အညာနဲ့မလဲစားနဲ့အသက်ဒီလက်ကားမရဘူးကလဘံမထူးနဲ့ကလဘံထူးပြီးတော့မှတော်လိုင်းကြီးစီဝါမရှာကြနဲ့နော်ကလဘံထူးပြီးတော့မှစီဝါကြီးမရှာကြနဲ့ကလဘံထူးပြီးတော့မှရန်နေတွေးထူးပြီးတော့မှရန်နေတိုက်ပြီးတော့မှစီဝါမရှာစားကြနဲ့နော်ကျွန်တော်တယောက်တည်းဒီညဒီအကြောင်းကိုအသေးပေါက်ပြီးပြောတာပေါ့နောက်ထပ်တယောက်ရှိသေးတယ်ခင်ဗျားတို့လေးလားဒီငယ်လေးကလေးအသေးတဲ့နှလုံးသားထဲမှာအရက်ပေါက်ွယ်တာကျွန်တော်တယောက်တည်းပေါက်ွယ်တာမဟုတ်ဘူးဒီနေ့အရင်ဒီချက်နော်ကျွန်တော်တယောက်တည်းပေါက်ွယ်တာမဟုတ်ဘူးနောက်တဲ့တယောက်ရှိသေးတယ်ခင်ဗျားတို့လေးလာသူတို့လည်းလိုင်းလွင့်တယ်သူလည်းလိုင်းလွင့်တယ်သဘောပေါက်လားလူငယ်တွေအကုန်ရိပ်မိတယ်လူငယ်တွေကိုမညာနဲ့ကျွန်တော်တယောက်တည်းဒီအကြောင်းပေါက်ွယ်တာမဟုတ်ဘူးခေါင်းမြင့်ချင်းတာဝဲသွားနေပြီခိုင်မြင့်ချင်းနဲ့ပြောစုချက်ပြရဒီလမ်းစဉ်ပေါ်မှာပဲသွားနေတယ်နောက်တဲ့တယောက်လည်းဒီအကြောင်းနဲ့ပတ်သက်ပြီးကူးဝေးပြီးလိုင်းလွင့်တယ်သဘောပေါက်နော်သဘောပေါက်လားလူငယ်တွေကလေပြည်သူလူထုလူတွေကြည်တောင်းတမ်းမှုတတ်တယ်ပြည်သူလူထုလူတွေပတ်စံကိုစနစ်တကျသုံးဆွဲတယ်ပတ်စံကိုဘယ်နေရာမှာသုံးဆွဲရမလဲဒီတော်လိုင်းကြီးပတ်စံကသွေးနွယ်ချွေးနွယ်ရခဲ့တဲ့ပတ်စံဖြစ်လို့ကြောင်းဘယ်နေရာမှာဘလို့သုံးပြရမလဲဘယ်နေရာမှာဘလို့သုံးဆွဲပြရမလဲဘယ်နေရာမှာဘလို့အနေထားရှိလဲဆိုတော့တေးသေးချာချာစီစီဆက်ဆက်နဲ့သွားတဲ့ကာလဖြစ်တယ်သဘောပေါက်ဘယ်ရမှာအလကားမရဘူးတော်လိုင်းကြီးကစတိုင်နေမလိုက်နေလားထုတ်စရာပါအကြောင်းမှမရှိဘူးအမောပေါက်ကျွန်တော်လိုက်လွင်ဒီတော်လိုင်းကြီးအကြောင်းနဲ့ပတ်သက်ပြောမှာပဲကျွန်တော်လိုက်လွင်တယ်စတိုင်နေမလိုင်းနေဂလိုင်းနေကျွန်တော်တို့မှာဘာမှမရှိဘူးအဲ့ဒါတွေအကုန်လုံးဖြုတ်ချပါအဲ့ဒါအရေးမပါဘူးကျွန်တော်တို့လုပ်နေတာဒီစကားသနေမီရှင်းလင်းရေးဟုတ်လားမဟုတ်ဘူးလားစကားသနေမီရှင်းလင်းရေးစကားသရဲ့စကံသိင်းရေးနော်နံပါတ်1တစ်ချက်စစ်တစ်ခုကိုတိုက်မယ်ဆိုရင်ယုံကြည်မှုအရေးကြီးတယ်အဲ့ဒီယုံကြည်မှုကပြည်သူလူထုပေါ်မှာလည်းယုံကြည်မှုထားရမယ်ကိုအချင်းချင်းပေါ်မှာလည်းယုံကြည်မှုထားရမယ်။ကိုရဲ့လက်အောက်ငင်သားလေးပေါ်မှာလည်းယုံကြည်မှုထားရမယ်။နောက်အစိုးရအဖွဲ့အစည်းအသီးသီးပေါ်မှာလည်းယုံကြည်မှုပြည့်ပြည့်ဝဝနဲ့ထားရမယ်။အဲ့ဒီအချက်လက်အဲ့ဒီယုံကြည်မှုကိုပြည့်ပြည့်ဝဝနဲ့ချပြ။ချပြရတယ်။စင်ရင်စရာတောင်းနေတာပေါ့။ဒါကတော့ဒီလိုရှိပါတယ်လို့ပြောလိုက်။နော်။ဒီနေ့မှအေးချမ်းသွားလိမ့်။ဒီနေ့မှပေါ်ပါသွားလိမ့်။တောင်းနေတာမြောက်ဒီကိစ္စကိုကျွန်တော်တို့ကထောက်ပြနေတာတပတ်ကျော်မြောက်ဒီမြို့ဒီဒီမြို့သိမ်းတိုက်ခွဲမတိုက်ခင်ကတည်းကကျွန်တော်ထောက်ပြနေနော်အကုန်လုံးထောက်ပြအဲ့ဒါအဲ့တော့အခုမြောက်ဒီမြို့သိမ်းတိုက်ခွဲကရှုံးလားဆိုတော့မရှုံးပါဘူးမြက်လားဆိုတော့မြက်တယ်ဘာမြက်လဲမျက်နှာဖုံးကွာကြသွားဟုတ်လားမဟုတ်ဘူးလားမျက်နှာဖုံးကွာကြသွားမြောက်ရီမျိုးသိမ့်တိုက်ပွဲရှုံလားဆိုရင်မရှုံဘူးညက်လားဆိုတော့ညက်တယ်ဘာကြောင့်လဲသိလားနောက်တစ်ခါမျိုးသိမ့်တိုက်ပွဲလုံတော့မယ်ဆိုလို့ရှိရင်ဝီမဲတမားတွေအားလုံး blacklist ကျင်ကြရအောင် NCA တမားတွေကိုတီတီတတာကျင်ညာချက်စာတိုင်းထုတ်ပြန်ပြီးရှင်းထုတ်ပြရဟောမင်းတို့ကုလူကလန်လာမလုံးနဲ့မျိုးသိမ့်တိုက်ပွဲလာလုံနေရမင်းတို့ NCA လုံနေရမဟုတ် NCA လာမအောင်နဲ့သွားအသက်ဒီအလကားမရဘူးအာနာရှင်ကိုရှင်းထုတ်နေတာအာနာရှင်ကိုရှင်းလင်းလုံနေတာဘောပေါလားအနာရှင်ကိုရှင်းလင်းလုပ်နေတာအသက်တည်အလကားမရဘူးမင်းတို့ NCA တမန်ကြီးဒါလည်းနေကလန့်ကလန့်နော်တော်လိုင်းကလာကြတော့သူကတော်လိုင်းစီးဝိုင်းလာလို့
เนาะตอนไลน์กาลาจารย์ตัวไอ้ไอซีตัวนี้อ่ะตัวซีไว้ลงตัวบ่าวตัวบ่าวเนาะไอ้นี่ลุบกวดดิตัวเราพี่อ่ะเตเตกวดๆเนี่ยยินตับปุ๊ดเลยเตเตกวดๆเนี่ยอะไรเราตัวเราฉับได้อ่ะเปล่าสู้อ่ะเนาะอะกูโหลอ่ะအဖွဲဒီဒီဒီကအလုပ်တွေကိုစီရှိတယ်ဗျာတော်လိုင်းနဲ့ပတ်သက်ပြီးမနာမနေသူကဒီလိုစူးစမ်းနေတာတချို့တော့အစိမ့်ပိုင်းနေသူတို့တတိမထားမိဘူးလွတ်သွားတဲ့ဟာရှိရန်သူကအဲ့ဒီကျွန်တော်တို့လွတ်နေတဲ့အကွက်ကိုချောင်းနေရန်သူကကျွန်တော်တို့လွတ်နေတဲ့အကွက်ကိုချောင်းနေတာကျွန်တော်တို့တော်လိုင်းမှာကျွန်တော်တို့ပြည်သူဘက်တော်သားအလုပ်အဖွဲစီအတီတီအကုန်လုံးစူးစမ်းလိုက်နေရာဆောင်တောင်းဆောင်အကုန်စူးစမ်းလိုက်ဒီကျွန်တော်တို့လွတ်လပ်သွားတဲ့နေရာတစ်ချက်ကိုသူကအပီကျိတ်ပါစိုက်ကူပေါ့ไซโกตรัวไซโกเนี่ยไปแท้ตัวจนกูไรคันได้อ่ะบาเลยลูกเมย์ออนไลน์กูไรพยายามที่ขึ้นนี่ยอสุดแล้วกว่าตบบ่าวล่ะเมย์ออนไลน์กูไรพยายามที่ขึ้นนี่ยอสุดแล้วจนกูไรคันได้อ่ะไอ้กว่ามายงมาลงเนี่ยมาเมียตั้วๆกันตีตัวดิเนาะมาเมียตั้วๆกันตีตัวดิเจซินนี่ตีตัวดิวิญญาณฮินดีนี่ตีตัวดิกินปีเนี่ยมาสมมุติเลยดูเนี่ยอันตรายอยู่แหละตีตัวดิกินปีเนี่ยมาတော့ကင်းလူမျိုးပဲเนาะတေးသွားလို့ UN ရုံးရှိမှာလာပြီးတော့မှသူတို့ရဲ့ညီငယ်လေးတွေနဲ့ပတ်သက်ပြီးတော့မှအမှန်တရားတွေ့လာ order ပြီးညီငယ်ပဲရှိကင်းအဖွဲ့စီတွေပဲရှိအားလုံးတွေ့ကြရတယ်เนาะတွေ့ကြရတယ်เนาะဘဝမေ့သွားရင်မမေ့အောင်ပြန်ထောက်ကြရအောင်เนาะရန်ကုန်မှာလည်းအဲ့လိုပဲလူသက်တဲ့လူငယ်တွေအများကြီးတေးသွားတယ်เนาะမြန်မာမှာလည်းလူသက်တဲ့လူငယ်တွေအများကြီးတေးသွားတယ်เนาะညီရင်းပြည်ပါအကုန်လုံးလူသက်တဲ့လူငယ်တွေအများကြီးအသက်တွေအကုန်လုံးပြေးဆက်ပြီးတော့မှတေးသွားတယ်မမီးနဲ့ကိုဘေးကနေထွက်လာတာလေဘေးချီလန်းနေထွက်လာတာကျွန်တော်ပြောပြပြီးသားကရင်လူမျိုးကအပြစ်မရှိဘူးကရင်ပြည်နယ်ကအပြစ်မရှိဘူးလူပုတ်ကူနဲ့ဆိုင်တယ်ဘောပေါ့လူပုတ်ကူနဲ့ဆိုင်တယ်လူပုတ်ကူတူတယောက်ရဲ့စဉ်းစားမှုဆုံးဖြတ်မှုလွဲချော်သွားမှုနဲ့ဆိုင်တဘောပေါက်တယ်နော်ကျွန်တော်တို့ကအဖြူနဲ့အမဲဒီနဲ့ဤနဲ့ကိုကွက်ကွဲပြပြမြင်အောင်ပြောပြတယ်ဒါပြလို့ဆိုတော့ဒီကိစ္စလေးတွေကအိုအပွင့်လေးဆုံးပြောရမယ်လို့ဆိုရင်ထိလွယ်ရှာလွယ်တဲ့ကိစ္စเนาะထိလွယ်ရှာလွယ်တဲ့ကိစ္စကရင်ပြည်နယ်နဲ့လည်းမဆိုင်ဘူးကရင်လူမျိုးနဲ့လည်းမဆိုင်ဘူးလူပုဂ္ဂိုလ်နဲ့ဆိုင်အဲ့ဒီလူပုဂ္ဂိုလ်ကဒီကိစ္စကိုငါကဒီ NCA သမားလေးနဲ့ငါလှုပ်လိုက်တာဘူးမှမသိတော့ပါဘူးအဲ့ဒီလူပုဂ္ဂိုလ်ကဒီကိစ္စကိုငါဒါမျိုးကြိတ်လှုပ်လိုက်တာဘူးမှမမြင်တော့ပါဘူးဘူးမှမတွေ့တော့ပါဘူးအေးငါတို့ကလေးတွေရဲ့ပြီးဆက်လိုက်ရတဲ့အရာလေးတွေကနှစ်ကြော့ပဲဖြစ်သွားပြီဆိုတော့တတိထားပြီဖြီကုတ်ကူကတခါဖြီကုတ်ကူအခွဲတွေအကုန်ပြန်ခေါ်လိုက်ဖြီပေါ်မယ်နော်ဖြီကုတ်ကူအခွဲတွေအကုန်လုံးပြန်ခေါ်လိုက်အဖြီပေါ်တယ်နော်အတက်တွေလက်ကားမရဘူးဖြီကုတ်ကူအခွဲတွေအကုန်လုံးပြန်ခေါ်လိုက်အဖြီထွက်လာမယ်ဟုတ်လားမဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားဖြီကုတ်ကူကတိုက်ခဲ့တဲ့ကလေးတွေဘလို့အနေထားမျိုးတွေဖြစ်ခဲ့ရလဲဘလို့ပုံစံမျိုးတွေဖြစ်ခဲ့ရလဲမပြတ်သားတဲ့အတွက်ကြောင့်ဘလို့အခြေအနေတွေဖြတ်တန်းခဲ့ရလဲဟုတ်တယ်နော်ဒီကူကူအခွဲလေးအဲ့ဒါတစ်ချက်နံပါတ်1တစ်ချက်နံပါတ်2တစ်ချက်ရွှေကူကူမောင်းတော့ရွှေကူကူနဲ့လှုပ်ရှားလို့မရတော့လို့ရွှေကူကူမဟုတ်တော့မြောင်းညီဖြစ်သွားတယ်အဲ့ဒီမြောင်းညီတော့မှအဲ့မြောင်းညီမျိုးပြင်တာမှပတ်တိုက်ပြရွှေကူကူနဲ့လှုပ်ရှားလို့မရဘူးအဲ့ဒါကျွန်တော်တို့ကလည်းဖြစ်ချင်တော့ကျွန်တော်တို့ကရွှေကူကူအဲ့ဒီရွှေကူကူလှမ်းမြင်တဲ့နေရာနားမှာကျွန်တော်တို့ကကော်ဖီကွာတောက်တယ်ကွာတောက်တဲ့အခါကျတော့မြောင်းညီရဲ့ဟိုဘက်မှာကတိုက်ပွဲဖြစ်ပါတယ်ဘာညာနဲ့အော်မစိုးပါဘူးအဲ့မဲ့ရွှေကုတ်ကူကြီးကိုကြည့်လိုက်တဲ့အခါကျတော့မိဘညီကောင်မလို့များတီဆောက်ကြီးလုံးဝမပြတ်ဘူးရွှေကုတ်ကူလုံးဝတီဆောက်ကြီးမပြတ်ဘူးအဆောင်အစ်တီတောင်မှထပ်ပြီးတော့မှတူးချိတ်ပြီးတော့မှတီဆောက်နေတယ်ပြီးရင်ကျွန်တော်ချပြပြီးသားပညာရေးစင်တာလည်းမဟုတ်ပညာရေးစင်တာလည်းမဟုတ်ဘူး Education စင်တာလည်းမဟုတ်အများကြီးသူတို့အကျိုးပြုရဲ့စင်တာလည်းမဟုတ်ဝီမဲတွေကိုအချိန်နဲ့အမျှလေပတ်နေတဲ့နေရာကြီးတခုပြည်ဒီဇာလုပ်ငန်းတွေအဲ့ဒီမှာအကုန်ရလောင်းကစားလုပ်ငန်းတွေအကုန်ရတဘောပေါက်အဲ့ဒီအရာကြီးရလေပတ်နေတယ်ပြီးရင်ဟိုဘက်မှာကတော့ဒီလိုနော်ပြီးလို့ရှိရင်အဲ့ဒီမျိုးမြောက်ပြီးမျိုးနဲ့ပတ်သက်ပြီးတော့မှဒီလိုကတော့ဒီလိုရှိပါတယ်ဒီလိုကတော့ဒီလိုရှိပါဒီလိုကဒီလိုရှိပါဘသူတော်လဲဆိုတော့ပီတာအရန်တော်တယ်နော်ပီတာတိလားပြီးတော့ move forward party ကပီတာထိုင်ရ move forward party ကပီတာအရန်တော်တယ်သူက NUG เนี่ยအလွတ်တန်းဆူနေပြီးတဲ့နောက်ပိုင်းမှာစကားတခုပြောလိုက်မြန်မာနိုင်ငံရဲ့နေဆက်ရေးရာကိစ္စတွေမြန်မာအရေးကိုအကုန်လုံးစောင့်ကြည့်ဖို့အတွက်တောင်းဝင်အကုန်လုံးမှာရှိတယ်အဲ့လိုမျိုးသူကချပြလိုက်ခ
ထပ်ပြလိုက်တဲ့အခါကျတော့ထိုင်းနိုင်ငံမှာရှိနေတဲ့သတင်းတွေတော့မီဒီယာတွေပြီးတော့နိုင်ငံရေးဒီဟိုအခါတွေအကုန်လုံးကမြန်မာနိုင်ငံရဲ့နေစည်းရာအခြေအနေတွေအကြောင်းတွေအများကြီးပြောပြတာเนาะအမျိုးသုံးသပ်အားတွေပို့ပြီးတော့မှမြန်မာပြည်သူပြည်သားတက်တော်မှတို့တွေပို့တော်ပြောလာကြပါเนาะအဲ့တော့ကျွန်တော်လည်းစောင့်ကြည့်တဲ့အခါအခုတော့ဟိုအဖြေထွက်သွားပြီเนาะအဖြေထွက်သွားပြီအဲ့ဒီတော့နောက်ဆိုရင်မျိုးသိမ့်တိုက်ပွဲမညာပါနဲ့မလိမ့်ပါနဲ့မရွှီးပါနဲ့ကျွန်တော်တို့ကဘယ်ကနေတဲလုံသားရလဲဆိုတော့ကြည်ကနေတဲလုံသားရကြည်ပဲရရအဲ့တချက်ကနေကျွန်တော်ဆွေးထုတ်လိုက်အဲ့ဒါအရှင်းဆုံးเนาะအဲ့တော့ဒီလိုမျိုးအတွေးခေါ်လေးတွေဖြစ်မြောက်အောင်လို့ဒီလိုမျိုးအတွေးခေါ်တွေရှင်းတန်းအောင်လို့ဝိုင်းဝန်းပြီးတော့မှလမ်းပြပေးတဲ့လူကြီးလူကောင်းတွေကိုကျေးဇူးတင်ပါတယ်လူကြီးလူကောင်းတွေတတ်တလုံးကျေးဇူးမမေ့ဘူးလူကြီးလူကောင်းတွေအတတ်လုံးကြီးစင်းမမိသူတို့ရဲ့ညံအလင်းပြမှုကြောင့်နောင်လာနောင်သားတွေထမှတ်ဖြစ်အောင်အလင်းတရားကျွန်တော်တို့ရပါမှတ်ထားတယ်နော်သူတို့တွေကညံအလင်းသားတွေပြုကြအဲ့တော့ကျွန်တော်တို့ဘာပဲဖြစ်ဖြစ်နှကောင်းနှမျက်တွေဆိုတာတောင်းပန်နေပါမှမဟုတ်ပါဘူးနော်အဝတ်စားတွေတန်းလိုက်နေပါမှမဟုတ်ဘူးခါကြံကူပြီးနောက်မှလာတော့တတိထားကျွန်တော်တို့လည်းဒီမျိုးတွေနဲ့ပတ်သက်ပြီးအုံကိုက်နေအာယုံကိုက်နေဒီနေ့တော့အပြည့်ရှင်းသွားပြီ။ဘာလဲ။ကြည်ပဲရရ။အဲ့ဒီကြည်ပဲလူကြီးစီရရ။ဘယ်အပွဲစည်းစီရရ။ငကြင်းစီနဲ့ငကြင်းပြန်ကြော်ပြီးလုပ်ပြတဲ့အခွက်ဒီရဲ့အပွဲစည်းစီရရှင်။အဲ့ဒါကြောင့်ကျွန်တော်ပြောတယ်။ image တွေကြမယ်နော်။ image တွေကြမယ်နော်။ image တွေကြမယ်နော်။ပုံရိပ်တွေကြမယ်နော်။ flow တွေကြမယ်နော်။အသွင်ပြင်တွေကြမယ်နော်။မှန်နေပြင်လိုက်ပါမှန်နေပြင်လာကျွန်တော်တို့ပြောနေတဲ့အချက်လက်တွေကကြည်ကြနေတယ်မှန်နေပြင်လာစိတ်မဆိုးဘူးเนาะမှန်နေပြင်လာလုံနေတဲ့အလုပ်တော့ဒီမှန်နေပြင်လာเนาะအမှန်တရားနဲ့တော့ယူရှင်တော့ဘဝနဲ့တော့ပွင့်လင်းမြင်တာမျိုးနဲ့တော့ဟုတ်ကဲ့ဒီလိုလေးကဒီလောက်ပါပဲเนาะအဆုံးကြည့်ပြီးတဲ့အရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ခဏနေကြမှာနောက်ထပ်တရေတဲ့ဗုဒ္ဓဗုဒ္ဓနဲ့ပြန်တွေ့ကြမယ်เนาะ